ฮัลโหลจ้าล่ะเขาเสียอืมทีนี้เปลี่ยนตัวเรียนมีอะไรบ้างเนาะเขาอืมอืมคนนี้อะไรบาเลยไฟบากรูเดมาปุ๊บไปเลยเรียลี่ไปเลยตัวบ่อยอะไรซิมบีล่ะชิงเล่าเอล่ะนี่ไว้แล้วเนี่ยมีก้อนเซคูไปจนเทียดีเลยแทบีปูเลยไหมเนาะอะไรเชลพีซันจีบาล่ะเสียขนาดไหนไม่เสียชีวิตขนาดไหนเออโอเคโอเคมีว่ามีว่าทำไม่รู้เลยว่าขนาดยังไฟเพื่อนโอเคโอเคมีว่าว่า central processing unit กับตัวแปรเลยอีก number มาเลยเสียไปได้ questions and answer number 14The central processing unit is also known simply as the CPU. Le central processing unit ko taniya phe CPU lo kho de tu di computer ye adika alaw ko lut saung pite de tu ko chano processor lo le di tha ja de processor no processor no ya la yes central processing unit so da processor ba no tu wa import output no di ai ja de ma chano process so da le shi ye le import ka ni output phi lan au chano data ka ni information pyaung le bo de ba lut pe ya le processor ko le pe ya le ai processor tu lut pe le cpu ka le pe de ai twa chano tu ko chano lo c processor lo kho de ถ้าพี่เอาปูไล่พี่เนาะไอ้ที่หาได้เนี่ยเนี่ยสั่นจีบาล่ะโฟนเนี่ยสั่นได้ยาได้คอมพิวเตอร์เนี่ยสั่นได้ยาได้ตู้ๆไปใช่ค่ะคู่ร้านดีเออเด็กก็ฮู้ว้าวไม่ไม่ละเชียร์ไอ้อะหวยคู่ก่อนเที่ยงอดีตได้วันไหนอยู่ไหมเนาะเอ้ยดีได้วันไหนอยู่เลยรู้ว่าเป็นอะไรอ่ะมีอะไรอยู่โอ้เว็บพีดูอะคลีดเลยพีด้าเคยจ่ายเลยนะอ๋อreport ထဲမှာဒီမှာတော့ number ကဒါကျားဘာကြီးလဲဟမ်ကခုလေအာဘာဘာလို့မှာကျွန်တော်ခု lift ပေးထားရတယ်အဲ lift ကနေဝင်ဖြစ်ကြည့်လေ lift ကနေကျွန်တော်ကဒီဘက်ကနေပြန်ကြည့်ပြမယ်လေพี่นี่จ่ายไปล่ะโอเคนี่อ่โอเคเลยบลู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 ถามดีกว่าว่าว่าดูละโอเคก็เทียนอะไรสักหน่อยอะ
อ่าใช่อ่ะเฉยๆเนี่ยถูกดิเลยดันสักแกดันสักแกเลยฉิงเราได้จิกันน่ะดิMP3 อ่ะไปได้เสีย MP3 คือซาวด์ฟอร์แมตป่ะMP3 ไฟล์นี่ก็บารู้ပြောจ่ายเลยยาล่ะอาเซมบียาล่ะพี่ว่าจะอีล่ะอะวิดีโอเสียอะกูติดอกอมันดีอ่ะโหดเนาะซาอะปุ๊กนี่เสียสื่อเนเน่จ่าได้มั้ยน่ะ30ยောက်ดีอ่ะ30ยောက်ดีล่ะโหบีๆอะมันก็เราปุ๊ก40ลงแทบพอเราเราเฉยไม่ยောက်ไปได้เลยไบมีวายดีอ่ะไบสุดาก็บาเลย1ไบมาเป็นเบชิเลยเอเบเลย1ไบ1ไบมาเอเบเลยไม่ไหวล่ะไม่ไหวพี่ไปพี่ไปพี่ไปล่ะพี่ไปอ่ะฮะตะบ่งมาว่ะล่ะตะบ่งมาว่ะล่ะ run run to ya script script มาอีหัวบาเลนหัวบาเลน number 19มา script editor พี่อ่ะมาเออๆๆอะไรเฉิงอ่ะแหละหัวพี่นี่เลยสรุปดิโอ้ยตะตาหัวคอมพิวเตอร์พี่อ่ะบ่มาว่ะเฮ้ยล่ะมาหมูเสียตาหัวจ๊ะจ๋าแน่แหละแน่แน่ก็แล้วดูป่ะเออๆเฉยไม่เล่ารู้ป่ะจําสมมุติมาสมมุติเราจํามาป่ะแกสมมุติพี่ได้กันจ้ะอะกล้องนี่ไล่ได้เหรออาจารย์กูน้องปุ๊บมาเลยเนาะเอคอมพิวเตอร์ตะปุ๊บอีนอกตะกูบาเลยฮาร์ดแวร์ล่ะเนาะนัมเบอร์9มาละคํามาเลยเคมีหมูจอปิไว้ล่ะ45% ไปดีแหละตัดเสียนี่ไม่ตัดดอกตาเสียไปมาดีอ่ะล่ะดีอ่ะล่ะชิปดีนี่โหตุพี่อ่ะล่ะจนไปก็ไม่ผิดอ่ะพี่แม้รีเฟรชไม่เลิกดีอ่ะพี่แม้ตัดละมาป่ะเอาไปเลยลาไว้แค่นี้ดีทำอะไรไม่ออกเลยอ่ะ55ปีไว้เออนึกจ๋าล่ะบ่เนาะจนเราไปละบ่ดาเสียพีกันชูอ่ะ second generation หึหมอบูเลย first generation เลยไม่ไหวล่ะพีกันชูอ่ะ first generation ไปเลย first generation มาพีกันชูดิ I see ว่ะเสียหอบล่ะ second generation มา sketch มา sketch มาเนี่ย left hand side บ่ดาไปเลยฮะละละเบ่บ่มาล่ะญาเบ่มาล่ะละแต่เสียเฟสเจเนอเรชั่นก็ไม่นิ่มอ่ะ first generation อ่ะ we can choose second ก็ transistor ดิหุล่ะไอ้หมูไอ้หมูมั้ยล่ะตาก็ IC เลยเคมิวจอพอไม่ได้ไม่ติดอูคุณย่าไปเสียย่าไว ဒီထဲမှာဟိုဟာတွေရှိတယ်လေဒီကဖူထဲမှာလေဆက်အပ်ပေါ့လေ input device ကိုရှိရမော်နီတာနဲ့ input device ပဲဟမ် input device မော်နီတာမဟုတ်ဘူးလေဒါမဲ့ monitor keyboard လေ input device အဲ monitor လေးထိုးရပဲပေါ့ monitor မှာ touch screen ပိုင်ရတော့တမျိုးပေါ့ဒါ touch screen ပါလေအဲအချိန်မမီပါဘူးဟိုက
มอนิเตอร์ကျွန်တော်တို့ပြရုံပဲပြရလေကွန်ပျူတာထဲက data တွေကိုကျွန်တော်တို့ user တွေကိုမြည်တွေ့လို့ရအောင်ဆိုပြရတဲ့ပေါ်လောက်ပဲလေမอนิเตอร์အောက်ပေါ့လေကျ၀ိရှင်းအမြဲတမ်းလို့တပုတ်တပုတ်စီမမပါဘူးတကပြောရတယ်တပုတ်မှာပါဟုတ်လားရပါလေအချိန်ကြောက်လေအချိန်ကြောက်လေဖြစ်မှာပါ ECC ပေါ့ဒီမှာကျွန်တော်စေအေးလေအေးနဲ့ကျွန်တော်ဖြေလို့မရဘူးဒီမှာတအားမြန်နေတော့လေကျ၀တမရအများကြီးမရဖွစ်ပေါ့ကွန်ပျူတာလေအဲ့မှာကျွန်တော်မှားတယ်နော်အဲ့ဒါဘာလဲမသိဖွစ်ပေါ့ကွန်ပျူတာပေါ့လားမသိဘူးဖြေရအဲ့ဒါမော်နီတာလို့လာမဖြေရဟုတ်ပြီနောက်တစ်ပုတ်ကဘာလဲဒီမှာ how many generation4လို့ယူထားတယ်เนาะ5 generation ရှိတယ်เนาะ5ဖြစ်အောင်5ဖြစ်အောင်เนาะနောက်ထပ်ကြည့်အောင်မယ် import file က run နဲ့ရေးလိုက်တယ်မှားရယ်เนาะ import က keyboard လေ keyboard တို့ mouse တို့က import file keyboard တို့ mouse တို့ microphone တို့အဲ့ဒါတွေက import တွေဘာဖြစ်လို့လဲဆိုတော့ computer ထဲကိုကျွန်တော်တို့ twin ရတာလေအချက်လက်တွေเนาะဒီ mic ဆိုရင်ကျွန်တော်တို့ကကျွန်တော်တို့ fan ကို computer ထဲကို twin ရတာလေဟုတ်ပြီနောက်ကျွန်တော်ဒီမှာပေါ့ center processing unit က scanner တဲ့မှားပြီးမှားပြီးရိုက်မိတာနေမှာပေါ့နော်ဒါဆရာတကခုအခုလုံနေရလားကခုလားအခုလုံနေရလားဘယ်လိုပြောဟုတ်လေအခုဟိုကလွတ်ခိုင်းနေရလေကခုထဲမှာဝင်ဖြည့်ခိုင်းနေရလေမဖြည့်ရသေးဘူးလားညီလေးကတော့မဖြည့်ရသေးဘူးဆရာအဲ့ဒါတက် game ထင်လို့ဒီတိုင်းပဲတော့ဘူးလို့တက်တက်ကြောင်းဆိုတဲ့ game ပေါ့ဗျာအမျိုးပြမလေးအားလုံးကအခုဆော့တယ် live game ထင်လို့အော်အင်းအင်းအဲဆရာ want to fight တော့မဝင်တော့ရပါတယ်ကိစ္စမရှိဘူးကျွန်တော်တို့ဒါစံဝဲကြမှာ AC ဖြည့်ဖို့ဟုတ်ပြီကျွန်တော်တို့ဒါပြီးဝိုင်းရင်နောက်တစ်ခုကဘာလဲဆိုတော့ center processing unit ကခုနက Rachel ပြောခဲ့တယ်လေခင်ဗျမကျွန်တော်မှတ်မိလား CPU တော့အဲ့မဟုတ်သူ processor လို့ခေါ်တယ်လေเนาะအဲ့တော့ဒါကဘာလဲမသိဘူး cluster create တယ်เนาะ16မှာက16မှာကဖြည့်ပြီးဝိုင်းဆရာအဲ့ဒီကဟာရပါဆရာမေးမှာနော် loop loop နော်အဲတခြားအစ်စ်တွေလည်းရောသားတွေအဲ့ထဲကဟာတွေလည်းရှိတယ်အကုန်ရောသားမဝေးပေါ့ဟာဆရာ was scripty why နဲ့ပြန်ပြောပြပေးပါ script နဲ့ပတ်သက်တဲ့ဟာတွေလားဟုတ် was stage ဆိုပါလေအဲ့ဒီလည်းဟုတ်ပြီဟုတ်ပြီနောက် base white space in the main day ဆိုတာကကျွန်တော် script editor လေအလဲမှာနော် mintel ဆိုတဲ့စာလုံးကိုကျွန်တော်တို့ကြည့်ပြလို့ရတယ်နော်အလဲမှာပြီးရင်ဒီ every program estimator of နော်ကျွန်တော်တို့ match ဖြစ်ရမယ်နော်တင်ချတင်ချအခုဆက်ဒီ20ရဟိုဆောဆောဟိုနည်းနည်းကလုတ်တဲ့ high ပဲမလားအဲ့ဒီဟုတ်တယ်လေအဲ့ဒီဟာတည်းပဲကျွန်တော်တို့အမှန်တကယ်အပုတ်40လို့ကျွန်တော်ထည့်ရမှာဒီပုတ်40လို့ကျွန်တော်ထည့်ထားဖို့ဟာကိုလေအဲနောက်အတန်းတီးတွဲပါရောပေါ့နော်ထည့်ထားဖို့ဟာကိုကျွန်တော်ကလည်းအချိန်မရသေးလို့20ပဲထည့်ရသေးတယ်ဟမ်เออกูมาราบลูเปลี่ยนสิอ่ะกูมาราโหล่ะจนเอาไปก็เปลี่ยนจิริยาดิอ๋อreport ထဲမှာဆက်ဆောင်ဝဲမှာဟို small business တဲ့ပုံပေါ့အကုန်မပေါ့ဘူးဟိုကျွန်တော်ပြောခဲ့တယ်နော်ဟိုပါလေပြောခဲ့တယ်လားမပြောခဲ့လားမသိဘူးဒီအခုပြန်ပြောမယ်နော် small business မှာလေဟိုအထိပဲပါမှာ variable အထိပဲပါမှာအဲ့တော့ကျွန်တော် link လေးနဲ့ဆွဲတာတို့ဘာလို့မပေါ့ဘူးရလား link မဆွဲရ link နဲ့ဆွဲချင်တာတမီးမရဖြစ်ပိုင်းနေတော့မဆိုးပါဘူးရပါ link လေးနဲ့ဟာလေကျွန်တော်မပေါ့ဘူးဒီမှာကျွန်တော် link နောက်ပါရမှာဒီမှာမသိရcomputer system ဆိုတာတခုခုပေါ့ computer system ဆိုတာဗါလဲ hardware software or disk simulator ဒီနေရာမှာလေကဲ b2 ไอ b2 อ่ะလို့နိုင်နေထွက်လာဟုတ်တယ်အော် sorry ကောင်းကပ်ပိုင်နေနိုင်နေထွက်နေနေမှာနေမယ်နေနေမှာပါပြောင်းမယ်ပြောတာအဲ့တော့ဒါကလေကျွန်တော်တို့ဘာကြီးလဲဒါကြီးကကျွန်တော်တို့ Quella is an electronic device ဆိုတော့ဒါကျွန်တော်တို့ computer ပေါ့
คอมพิวเตอร์ဆိုတာ electronic device ပေါ့ကျွန်တော်ဒါ processor ဆိုတာအဲနောက်ကျွန်တော်တို့ဒီမှာ4ဆိုတာမှာရယ်เนาะ generation 5 9ခုရှိတယ်နောက်ပြီးကြရင်ကျွန်တော်ဒီနေရာပေါ့ဒီနေရာလေးမှာ no answer တဲ့အချိန်မမီလိုက်လို့နေမယ်เนาะ center processing unit ကိုတနည်းအားဖြင့် processor လို့လည်းခေါ်တယ်เนาะအဲ့ဒါတော့ရမှာတင်တယ် processor เนาะနောက်ကျွန်တော်တို့ပါရှိအောင်လဲဆိုတော့ IP program estimator or combination or ကျွန်တော်တို့ four basic ပါเนาะအဲ့ဒါ import output match connection execution repetition ပေါ့เนาะအဲ့ဒီ subscribe ကိုအရင်ရှင်းပြပါဘောနော်ဆိုကျွန်တော်ကဆရာဘာနာမရဆက်ဖြည်လားဆရာကျွန်တော်လားကျွန်တော်ဖြည်ထားတယ်ဟုတ်တယ်ကျွန်တော်ဖြည်တော့ဖြည်ထားတယ် testing ပေါ့ testing ဆရာဘီအကုန်မှန်မှာဟုတ်မသိဘူးအကုန်လုံးဖြည်ဖြစ်လားမဖြည်ဖြစ်လားမသိကျွန်တော်ဒီတိုင်းပဲ unit test လုပ်လိုက်တာကိုလွတ်ထားတဲ့ဟာအဆင်ပြေမပြေသေးရမလားသိကျင်လို့ဒီတက်စလို့ကြည်တာတော့ပါပဲအကုန်တော့မဖြေဖြစ်ဘူးဒီနေ့ကျွန်တော်တက်ဝက်လောက်ဖြီးပြီးတော့ထွက်သွားလာမသိဘူးအဲ့တော့ကျွန်တော်တို့ကဖယ်သွားရမလဲဆိုတော့ subscribe ကိုသွားရမယ်ကြည့်အမတ်တတိယပြောကြည့်လို့ရလားဆရာဒါတတိယရတယ်ကျွန်တော်ဟုတ်လားကြည့်ကြည့်မယ်နော်တက်လို့လိုက်တာအခုကဟုတ်။ဒါရောင်းနေသေးတယ်။ဘယ်ဦးအလကားသုံးဝင好的တတိယရရယ် hooray ဘာမှမဝသေးတယ်တကူပဲမလားဆရာအဲ့မှာအဲ့မှာမမမ electronic device နဲ့အဲ့မေကောနည်းနည်းလေးဟိုပါဖြစ်တယ်နော်ကြောင်းကြောင်းစီရယ်နော်ရုပ်တရကြည့်လိုက်ရင် processor ကိုမှားပြီးတော့သွားထည့်မိပါတယ်ဟုတ်တယ်အဲ့တကူပဲတော့ပါ computer အဲ့ဖြစ်မှာ computer ပဲလေ computer ဆိုတာ electronic device တကူပါပဲလို့ကျွန်တော်ကြီးရတယ် computer is an electronic device လေဒီချက်အရှိပြအပြည့်အားလုံးဒီပေါ့30 second အောက်တင်တာရရယ်အင်းအင်းတော့ဒီ second ပေါ်မှာဒီ byte တွေကလည်း तू ကဟုတ်တယ်เนาะ2 shot ရှိတယ်အဲကျွန်တော်တို့ဒီမှာ 1/4 ဆိုရင်ကျွန်တော်တို့ဒီမှာ932เนาะ 2/4 ဆိုရင်เนาะ934အဲ939เนาะအမှတ်တွေကတော့ဒီလို2 shot ရှိတယ်အပေါ်မှာဒီက red တွေပါလေပြန်ခွဲလိုက်တာကျွန်တော်လည်းဖြည်ထားရတယ်။အကုန်မှန်တာဘာတူလဲဆရာအပေါ်။ Rachel လားမသိဘူးအလုံးမှန်တယ်။ဘာလို့ဆိုတော့အမှန်အများဆုံးဆိုတော့အကုန်မှန်တာအာကာတဲ့။ဟုတ်ရဲ့။ तू ကကျတော့ तू ကပထမလား။ तू က B2 B2 ကထင်တယ်နော်။ B2 ကဟုတ်တယ် B2 က။ तू ပထမရလားဆရာ။ဘာလို့ဆို Rachel ခုနကပထမရတယ်ထင်လို့အပေါ်ဆုံးနဲ့မှာ။ Rachel ကတပုတ်မှာပါလို့မနေ့ကတော့ Rachel လဲစန်ချင်ချိုးတော့မှာလေဒီမှာ။ तू ကကျတော့ပါမှာ။ तू ကကျတော့ပါ။ဒီမှာကြည့်ပါလား9ပဲလေဒီမှာလေ။နည်းနည်းပဲလူကြီးလေ။တခြားလူတွေနဲ့ဆက်သွားရစင်တော့တထောင်ကြော်ကြော်ကြီးနှီးပါတော့များတော့များအင်းအင်းအရီချန်နယ်ကိုနည်းနည်းပဲသူက969ဆိုတော့နည်းနည်းပဲလူတယ်ဆက်သူပါမလာတယ်ပြောက်လိုက်ရလားဆရာရီချန်လား Jefford 19 mile နောက်ဆုံးဘောလားဟုတ်တယ်ဩအဲ့ဒါ stage name white spade web editor stage ကကျတော့ right hand side ကအပေါ်ဟာဟုတ်တယ်လေကျွန်တော်ဒီမှာဒီနေရာလေးကို stage လို့ခေါ်တယ်အဲ့တော့ကျွန်တော်က right hand set upper right hand set တချက်ပြန်ပြောပြပါဒါနာထိုက်ပင်ရိုက်ပြီးတော့အဲ့ဒီမျိုးကိုကျွန်တော်က stage state ကြားတယ် power point တမှာရှိရဲဒါကကျွန်တော်က spray ဆရာဝါ ဘာဖြစ်လဲတော့ scratch cool လေးတည်းမလားအဲ့ mid term test ပါဆိုရင်ဒီတိုင်းဆရာပို့ရ practice test လိုမျိုးပဲဒီတိုင်းဘာနဲ့ blue လောက်ရမှာလဲဆိုတော့ပြောပါအေးပြောပါလေပြောပါလေ step 1 ဘာ step 2ဘာအဲ့လိုမျိုးပြီးသားပါလေအဲ့ဒါဖတ်ပြီးလိုက်လို့ရမှာလေနော်အဆင်တော့မခက်တော့ပါဘူးတော့မခက်ပါဘူးခက်အောင်မလုပ်ဘူးခက်ပါမခက်ဘူးပေးထားတယ်အကုန်လုံးပေးထားတယ်အဲ့ဒါကိုကျဲပြီးတော့လိုက်ပြီးတော့ယူပြီးတော့ file လေးပဲဟုတ်ကဲ့ပြောပါ script ကတစ်ခုပဲလားဆရာ script ကတစ်ပုတ်ပဲပါတာအော် scratch ကတစ်ပုတ်ပဲလားတခြားဟာတွေအမှ basic တွေ small basic ဟုတ်တယ် small basic တွေတခြားဟာတွေဒါပေမဲ့မခက်ပါဘူးအရင်မေးကတော့မခက်ဘူးကျွန်တော်ထုတ်ထားတာ the text dot draw line ဟာရယ်ပဲတခြားမမီရပါတယ်အရင်မေးကတော့မခက်ဘူးကျွန်တော်ထုတ်ထားတဲ့ဟာလေထုတ်ပါရောထုတ်ပြီးွားကြီးပို့တော့ပို့ပြီးွားကြီး
ไปเลยညီမတို့မသိနေတာကကျွန်တော်တို့ကဒီမစ်တန်ဖက်တောင်ကြော်သွားပြီလေဟိုမှာကျွန်တော်လိတ်ကလေးတွေသွားတာတို့လာတာတို့ပြီးရင်ကျွန်တော်တို့နောက်ပဲ user import ပိုင်းတွေမှာပါသွားပြီလေဒီမှာညီမညီမရေခင်မို့ကြော်ဒီမှာလေဟုတ်ဟုတ်เนาะဓာတ်လေးကိုကျွန်တော်တို့က state လို့ခေါ်တယ်ဒီနေရာလေးကို state စင်ပေါ့ဗျာပြောမှာဆိုရင် state စင်ပေါ့မင်းသားရေမင်းသမီးရေကားလို့ရတဲ့စင်ပေါ့เนาะအဲ state စင်ပေါ့အဲဒါကြကျွန်တော်တို့က menu လေးပေါ့เนาะကုတ် menu ဒီမှာ motion တို့ lock တို့ sound တို့အဲ့တော့ menu တစ်ခုချင်းစီပုံမှာပို့တည်ပြီးတော့သူကဒီမှာဟိုလေးရှိတယ် category လေးရှိတာပေါ့เนาะအမျိုးကြီးအဲ့တော့ဒီနေရာမှာကြာကျွန်တော်တို့ကတကယ်ကုတ်ကြည့်ရတဲ့နေရာ script editor အဲ့တော့ဒီအောက်ကဟာဓာတ်လေးကိုကြာကျွန်တော် sprite လို့ခေါ်တယ်ရလားခင်ဗျမကြော်ရေOh, yeah. Yeah, my dear, no? Okay, okay. Oh, Peter, you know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 , the...view test တွေဖြီးတာတော့ကိစ္စမရှိဘူး left တွေဖြီးပြီးပါရင်လေ left file တွေကိုကျွန်တော် save ပြီเนาะ save တဲ့ခါကျရင်ဘယ်လို save မလဲဆိုတော့ဥပမာ desktop ပုံမှာပဲဖြစ်ဖြစ်ကျွန်တော် d အောက်မှာဖြစ်ဖြစ် folder တွေတစ်ခုစီလိုမျိုးဆက်လိုက်ပေါ့ monitor left ဆိုရဲ left ပေါ့အဲ့လိုနာမည်ပေးလိုက်ပြီးပါရင်လေကျွန်တော်တို့ဒီ small basic file တွေပဲဖြစ်ဖြစ်เนาะဒီမှာ small basic ဆိုရင် small basic script ဆိုရင် script ဒီကနေ့ကျွန်တော်တို့ file save ဆိုပြီးတော့ကျွန်တော် save မယ်ပြီးပါရင်ဒီ left file ထဲမှာကိုယ်နာမည်တစ်ခုထပ်ပြီးတော့ save ပေါ့အဲ့လိုပဲဒီ small business နဲ့ရေးရမယ့်ကောင်တွေဆိုရင်လည်းအဲ့လိုပဲကျွန်တော်တို့ small business တွေနဲ့ရေးနော်ရေးပြီးပါတယ်ဒီမှာ save အဲပြီးပါတယ် left file ထဲမှာပဲကျွန်တော်တို့က save လိုက်ပေါ့ဒီမှာတစ်ခုခုကြည့်ပြီးတော့နော်အဲ့အဲ့ပိုင်းကတော့ကျွန်တော်ဟုတ်ကဲ့ဟိုကအဲ့လို small business ဆရာကိုထောက်နေဘယ်လိုမှထောက်ပြရမလဲအဲ့ဒါပြောတာအဲ့လိုမျိုး save ပြီးတော့ save တာတော့လေလူတိုင်း save တတ်မှထင်တယ်နော်ကျွန်တော်ဒါအစနေပြန်ပြလိုက်တာအဲ့လိုမျိုး save ပြီးသွားတဲ့ခါကျရင်ကျွန်တော်တို့ save ထားတဲ့ folder ထဲကိုပြန်ဝင်လိုက်အကုန်လုံးပြီးသွားတဲ့ခါကျရင်ပေါ့နော် somewhere ပြီးသွားတဲ့ခါကျရင်အကုန်လုံးဒီ save ထားတဲ့ folder ထဲဝင်ပြီးမှဒီ folder တွေထဲက file တွေကိုဒီမျိုး select all လုပ်လိုက်လုပ်ပြီးသွားရင်ကျွန်တော် right click နှိပ်မယ်နော်ပြီးရင်ဒီမှာ add to archive archive ဆိုပြီးတော့ဒါရှိအဲ့ဒါကြီးကျွန်တော်ချက်နှိပ်လိုက်ဒီမှာ laptop raw ဆိုပြီးဒီမှာ okay နှိပ်ပြလိုက်ဒါဆိုရင်ကျွန်တော်တို့ဒီမှာ lab ဆိုတဲ့ဒီလို file လေးပေါ်လာလိမ့်မယ်เนาะအဲ့တော့ကိုကနည်းနည်းကိုကွန်ပျူတာမှာနည်းနည်းရှိကြည့်เนาะဒီ archive လုပ်လို့ရလားဆို Richard တို့မှာဆိုရလား archive ညမလုပ်တော့ဘူးမလုပ်တော့ဘူးလား map book ဆိုရင်ဘယ်လိုလုပ်မလဲဆိုကြည့်ကြည့်လိုက်မယ်ကြည့်ကြည့်လိုက်မယ် archive မှာတခြားရှိမနေနဲ့ map book မှာလည်းလိုမျိုးကျွန်တော် file ချုပ်လို့ရတယ်ဟာလေ file ချုပ် file ကို select on နေပြီးတော့ဒီ record ထောက်ကြည့်ဘာပေါ်လဲဆိုစရာလုပ်ပြီးသွားပြီဆိုရင်လုပ်ပြီးပါပြီဆိုရင်အဲ့ဒီဟာကိုကျွန်တော် Gmail ကနေပို့ပေး Gmail ဆက်ကနေ photo ကိုလေဟာအကဲအဲ့မလုပ်လို့မရဆို screen shot ရိုက်ပြီးတော့ဆီက Gmail ကနေတင်လေးလို့ရောရအဲကျွန်တော်တို့ကလေဒီလိုမျိုးဟိုကလေဓာတ်ပုံမရဘူးเนาะဓာတ်ပုံမရဘူးဒီ code file နေပဲရပါဒီ sample ပဲကြတော့လေကျွန်တော်တို့ဒီ return sml လေးလို့တဲ့ခါကျတော့ဓာတ်ပုံလောက်နေပြီးရဒါပေမဲ့ဒီမှာတကယ်တကယ် sample လို့တဲ့ခါကျတော့ code file နေပါပို့ပြရမှာရရတဲ့ code file တွေကိုလေအဲ့လို code file တွေကိုပို့တဲ့ခါကျရင်ကျွန်တော်တို့တစ်ဖက် screen shot ရိုက်လိုက်เออสกรีนช็อตใช่มั้ยล่ะอะหลุล่ะอ๋อไอ้กุ๊กกูสกรีนช็อตใหญ่เหรอโหว่าพี่อ่ะถั่วลาได้หาสกรีนช็อตนึกใหญ่เลยตะแกรงกุ๊กก็ปูสินไปแล้วดิตะแกรงแล้วดิกุ๊กไฟล์นี้ดิโลเราเจอไฟล์ไฟล์เนี่ยฉုပ်ไปแล้วนะเจอดิมา Gmail นะ Gmail ก็นี่ปุ๊บไปเลย Gmail สรแล้วเราก็ยังว่าเลยเอามาเจอเราดิเมลก็นี่ป่ะน่ะดา Gmail อ่ะหลุดได้ปุ๊ดแต่มาทีเนาะဒီမှာ compose ကနေပြီးတော့ခုနကနော်ဘယ်ပို့မလဲဆိုတော့ဒီ mail ကိုเนาะဒီမှာကျွန်တော်တို့ကဒီမှာပေါ့အဲ left file ပေါ့ဒီမှာကျွန်တော်တို့ကအဲတခုခုရေးလဲပေါ့ဒီရတို့ဘောင်းညာတို့ပေါ့เนาะအဲ I would like to ပေါ့အာပြီးပါရင်ကျွန်တော်ဒါလေးအကုန်လုံးပြီးပါရင်ဒီမှာ attach တွဲမယ်ဒါအပေါ်အောက်မှာဒီစာသားတွေမထက်ဘူးဆိုလေရတယ်ကိစ္စမရှိဘူးဒါတော့လေကျွန်တော်ကတော့အကုန်လုံးကျွန်တော်ရတယ်ဒီထဲမှာကျွန်တော်တို့ဒီ desktop ပေါ်မှာကျွန်တော်ထားထားတဲ့ file ကဘယ်မှာလဲဆိုတော့ left ဆိုတဲ့ထဲမှာ
เนาะนี่มา less อยู่แต่มาดี define ไม่ปูใส่อยู่ดิ generate file ปูใส่เนาะดี define ดี archive หลุดออกได้ file ไปเราก็ปูไล่มั้ยแล้วทีนี้มาเราก็ archive หลุดออกได้ file ไปพี่ว่าเลยมั้ยเนาะเออไอ้รูปพี่ว่าได้คํามาเราก็บาลงมาเลยสิรอเนาะทีนี้มาเรา sum ก็ณีไล่ไปสุอย่างยาวไปพอป่ะล่ะสิมปีสิมปีได้ล่ะแต่ดิได้สกรีนช็อตก็ปูไม่เอาล่ะสกรีนช็อตไฟล์ก็တော့เลยเราก็ตะเกดแกแล้วจ้ะတော့ปูรู้ยะล่ะสรุปเลยสกรีนช็อตไฟล์จ้ะเราเปลี่ยนรันรู้สิมปีอูอกงเปลี่ยนยินได้ยะတော့เลยแต่ถ้าหมอเสียหัวบาเลยหัวดิเสียหัวตะคอกลุเตะได้นี่บาเลยเป็ดแหละล่ะวิดีโอล่ะขณะเสียหัวဘယ်လိုမျိုးလဲဟိုကလေးဆရာ publish လုပ်လိုက်မယ်လေ publish လုပ်ပြီးဆရာကုတ်ပေးတာ publish လုပ်ပြီးတော့ကုတ်ပေးတာကဘယ်လိုဘယ်လိုရီချက်ကအဆင်ပြေလား archive လုပ်လို့ရလားရီချက်ဟုတ်ဟုတ်လုပ်ကြည့်ရလားကောင်းခတ်ပိုင်ရောကောင်းခတ်ပိုင်လဲမက်ဘုတ်လားဟုတ်ဘူးဆရာอืมဆရာအဲ့တချက်ပြောပြပါအောင်အေးအေးဟုတ်ပြမှာဆိုဟုတ်ပြီလေကျွန်တော်တို့ဒီမှာကျွန်တော်ရဲ့ဘာသာကိုဟုတ်တာအရင်ကတော့เนาะဖြီးဆိုတာနဲ့လေအဲရေးဆိုကျွန်တော်တို့ဒီခုနကလိုမျိုး multiple choice လေးတွေဖြီးလိုက်ပေါ့ဖြီးလို့ပြီးွားရင်ကျွန်တော်လက်တွေဖြီးတော့မယ်ဆိုရင်ဒီကိုယ့်ရဲ့ desktop ပေါ်မှာ folder တွေတကူဆောက်လိုက်ပေါ့เนาะအဲ့ folder နံပါတ်ကိုကိုယ်ကြိုက်တဲ့နှစ်သက်ရနံပါတ်ပြီးလို့ရတယ်ကျွန်တော်ကတော့ relocable လေးသိနိုင်အောင်ပေါ့เนาะကျွန်တော်တို့ midterm map လို့ဒီလိုမျိုးကျွန်တော်ဖြီးလိုက်မယ်ဗျာ new folder တကူဆောက်ပြီးတော့အဲ midterm ပေါ့ကြတယ်ကိုကြိုက်တဲ့နံပါတ်ပြလို့ရကျွန်တော်တို့အတူဝဲပြလိုက်မှာဗျာ left လို့ပြလိုက်မယ်အဲ့တော့အဲ့ဒီထဲမှာเนาะကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီမေးခွန်းမှာပေးထားတဲ့ script program လေးတွေကိုကျွန်တော်က run ပေါ့เนาะအဲ့လို့ကိုကိုကျွန်တော် script program လေးတွေရေးဆွဲပြီးွားတဲ့ခါကျရင်เนาะကျွန်တော်တို့ကအဲ့ဒီ file တွေကိုကျွန်တော် save เนาะကိုအဆင်ပြေွားရေးပေါ့เนาะဒီ file ကဒါကြောင့်ဒီတိုင်းပို့လို့ရတယ်ဆရာမ viper နေတော့ land ပို့လိုက်လို့ရမှာဘုလားလွယ်လွယ်လေးရတယ်လေဒါပေမဲ့အဲ့ဒါက format မကြောက်ဘူးလေကျွန်တော်တို့က email တို့ဘာတို့ကနေပို့မှာ format ကြတာပေါ့ไฟบาร์ก็นี่ปูดาก็จะไฟบาร์ก็หลุดได้ดีหว่าบ่กูก็สั่งมูเว้ยสุดแล้วไอ้เหลือมตัวลงไม่อยากอูเลยตีเห็นมั้ยล่ะบ่ป่ะล่ะจนดิมาไฟก็นี่ภิดิมา save to your computer สุบิจนนี่ไล่พี่หิดิมา desktop ปอมาคุณน่ะก็จนเรา target แต่ left สุดแล้วไฟปอมาตั้วพี่တော့ save สุดนี่ไล่อะส่วนจนเรามาดิมา script ไฟแต่ไฟยกนี่พี่หอบพี่นอกแต่จนเรา script ก็แต่ไฟ small basic ก็จนเราก็4บ5บแล้วရှိတာบ่ small basic အတွက်ပါจนเรายี้มั้ยအဲ့တော့ small basic ကိုလည်းကျွန်တော်တို့ကသက်ဆိုင်ရာ program နဲ့ပတ်သက်တဲ့ဒီ 1 2 3 4 တွေရေးပြွားရည်ဆိုရင်ကျွန်တော်ဒီမှာ save လိုက်ပေါ့အဲ့တော့ဒီမှာဆိုရင် number exercise 5 ဆိုရင်လည်း5ပေါ့ဒီလို number လေးတွေတက်ပြလိုက်ပေါ့နော်အကုန်လုံးပြီးွားတဲ့ခါမှာနော်ကျွန်တော်အကုန်လုံးပြီးွားတဲ့ခါမှာခဏပြန်ကြည့်လိုက်မယ်ဘယ်နာသွား save မိလဲမသိဘူးနော်လက်ပုံပဲစီတာနော်အဲ့တော့အကုန်လုံးပြီးွားတဲ့ခါမှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီမှာ chest စစ်ကြည့်လိုက်ပေါ့ကိုယ့်ရဲ့ဒီမိကွန်းထဲမှာပါတဲ့နော်ဒီမေကွန်လေးတွေအကုန်လုံးရေးရပြီလားဖြီးရပြီပြီလားပေါ့အဲ့တော့ဖြီးရပြီပြီအကုန်လုံးပြီးွားပြီဆိုရင်ကျွန်တော်တို့ကဒါလေးကိုလုံးကိုနော်ဆက်လက်မှတ်လိုက်နော်၅ဘုတ်စီ၅ဘုတ်၆ဘုတ်စီ၆ဘုတ်အကုန်လုံးဆက်လက်မှတ်ပြီးမှကျွန်တော်တို့တစ်ခုခုပုံမှာ regulate ထောက်ပြီးရင် add to archive ဆိုပြီးတော့နှိပ်လိုက်တစ်ခုနောက်တစ်ခုရှိတာကလေကျွန်တော် control a ကိုနှိပ်ပြီးတော့လဲဒီမှာ regulate တဲ့နေရာမှာထောက်ပြီးတော့နော်ဒီမှတ်ထားတဲ့ဟာတွေကတစ်ခုခုပေါ့နော်အဲ့ဒီဟာပုံမှာကျွန်တော်ထောက်ပြီးတော့ add to archive ဆိုပြီးတော့လဲလိုက်ဒါဆိုရင်ကျွန်တော်ဒီမှာဒီလိုဟာလေးပေါ်လာလိမ့်မယ်နော်အမှားကျွန်တော်တို့က okay နှိပ်လိုက် okay နှိပ်ပြီးပါဒီမှာကျွန်တော်ဒီအလဲက file တွေဖိုင်ရရှိရတယ်နော်ဒီပေါ်ကဟာနှစ်ခုအဲ့တော့ကျွန်တော်တို့ကိုအဓိကပို့ရမှာကဒီလိုကျွန်တော်တို့ zip file တွေနဲ့ချုပ်ထားတဲ့ file တွေပို့ကျန်တဲ့ file မပို့ပဲရရယ်နော်အော်တစ်ခုတည်းနဲ့ပြီးွားပြီးွားတာပေါ့ကျွန်တော်တို့တစ်ဖိုင်ချင်းစီပို့စရမလိုဘူးဒီလိုတစ်ခုတည်း file အကုန်လုံးကို parcel ဘယ်လိုပြောမလဲအထုပ်လေးအကုန်လုံးကိုကျွန်တော် parcel ဘူးလေးတစ်ဘူးတည်းကိုကျွန်တော်ထည့်လိုက်တဲ့သဘောလိုမျိုးပဲအဲ့ဟာဟုတ်ရှင်းပြီကြာဆရာတော်တော့ဆို Gmail ရပဲပို့ရမှာ Viber ပို့လို့မရဘူးလားဒီမြရပဲပို့လေဘာဖြစ်လို့လဲ Viber ကကြတော့ကျွန်တော်နည်းနည်းလေးပါဖြစ်တော့ဟမ်ဒီမြက laptop မှာဆရာဒါ account မဟုတ်လို့လားဟုတ်တယ်ဆရာ gain ဆော့တဲ့ account ဖြစ်ကြာလေ gain ဆော့တဲ့ account လေဘာဖြစ်လို့လဲဒီရဲ့ mail လေးတစ်ဆောင်ပို့ယူဝင်ကိုဟုတ်ပြီလားဆရာဟုတ်ပါ mail ရှိမှဆရာအဲ့လိုမျိုးလောက်တော့မရဘူး archive လို့မရဘူးလားဟုတ်အဲ့လိုလောက်လို့မရဘူး define ရင်းပို့မှရမှာဟုတ်လား define ကြီးပို့မှရတာကျွန်တော်နည်းနည်းကြည့်လိုက်မှာကျွန်တော်လည်း macbook တိတ်မတုံးဘူးတော့လေပြန်ချိန်မှလည်းမယ်
ซาเพ็ดล่ะไปกองมาเลยยาเลยรู้ใจอ่ะส่วนนี้ตะไฟชิ้นนี้ปูเลยยาไปเนาะอ้าวใครก็ชื่อแล้วไม่ชื่อล่ะจังซินซ่านี่ล่ะสกรีนแชร์ไปลูกอิ่มมีล่ะรู้ใจเออ break เลยเท่าไหร่บลูพอเลยญาติมาก็ไหนเนาะไฟนี่ชุดเนี่ยตะคุกๆတော့ရှိမယ်ဒီຢາမဟုတ်တဲ့တခုတော့ရှိလိမ့်မယ်ကျွန်တော်ထင်တာခန်းစီတော့ဘာလို့ရှိသေးတယ်จะเปลี่ยนตีนไปอ๋อลูกหวายตีนไปเลยขนาดเลยวิทย์อ่ะวิทย์เจอกันดีมาเดสก์ท็อปมาไฟล์ดิปูดาทุกใบเลยใช่มั้ยเอออ่ะกองเราอกลงเสร็จแล้วออกมาเลยอีไอ้ไฟล์ทั้งใบเลยคอนโทรลเอียล่ะคอนโทรลคอมเมนต์มาไรคลิกตะคุกๆปุ๊บมาถอดออกมาตะคุกๆชี้มั้ยทีนี้ขนาดเลยcompress ဆိုတဲ့ဟာလေးခုကြည့်တယ် compress ဆိုတဲ့ဟာလေးအဲအဲ့ဒါကြီး channel ကြည့်အာရပြီရပြီ तू က zip file နဲ့ချိုးတာနော် zip file ဟုတ်နော် तू က zip ဟာကျွန်တော်တို့ခုနကပြတဲ့နေရာမှာအဲ့အဲ့ဟာတစ်ခက်တစ်ချက်ပြန်ဖြည့်ကြည့်အဲ့ compress ဆိုတဲ့ဟာကို regulate right click h track h track ရှိလားရပါ යි ကပ် duplicate h track မရှိဘူးနော်အဲခဏလေးဟဲ့လားနှစ်ချက်နဲ့ကြည့်ပါအဲ့ထက်မှဘာရှိလဲကြည့်ချင်းရောအဲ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 ပေါ်ဖိုတာလေးတစ်ချက်ဝင်ကြည့်နော်အဲ့ဒါတူတူပဲနော်ဟုတ်တယ်ဟုတ်တယ်အဲ့ဒါအာခရိုက်လုပ်ပြီးတော့ကျွန်တော်စီပို့လို့ရပါတယ်နော်အဲ့လိုနေရရနော်ခင်ဗျာပို့ရမှာဒီ zip ကိုပို့ရမှာအဲ့ zip ကိုပို့ရမှာဒေါ် zip ဆိုတဲ့ဟာကိုပို့ရမှာဟုတ်ကဲ့နော်အဲ့တော့အဲ့ဒါလေးကျွန်တော်တစ်ချက်လက်ပြမယ်နော်ကနလေဒီမှာဒီမှာကျွန်တော်တို့ကလေ window ပေါ်မှာ file ချုပ်လို့ရတဲ့နီလန်းကတော့အများကြီးရှိတယ်။ဒီကတော့ကျွန်တော် winrar ကိုသုံးလို့เนาะအမှကျွန်တော်ဒီမှာဒီ file တွေကိုကျွန်တော်တို့ကချုပ်မယ်ဆိုရင်เนาะ add to archive ဆိုကျွန်တော်တို့ယူလိုက်တယ်เนาะယူလိုက်တဲ့ခါမှာဒီမှာကျွန်တော် option လေး3ခုတွေးရတယ်เนาะ raw နဲ့ချုပ်မလား raw file နဲ့ချုပ်မလား zip နဲ့ချုပ်မလားပေါ့เนาะအဲ့တော့ region မှာဆိုရင်ကျွန်တော်တို့ zip နဲ့ချုပ်တယ်။ဘာတွေကွာလဲဆိုတော့ကျွန်တော် file set လေးတွေရောနည်းနည်းကွာပါတယ်။เนาะဒီမှာကျွန်တော်တို့အဲ့တော့ဘာလဲမချေချုပ်လို့ရတယ်အဲ့တော့ DVD လိုဖိုင်မဲ့ပုံမှာပဲဒီမှာမြင်ရလားဒါက WinRAR ဖိုင်ဒါက Win Zip ဖိုင်နော်အဲ့တော့ Zip ဖိုင်နဲ့ပဲချုပ်နော် Reacher ကတော့အဆင်ပြေတယ် Zip ဖိုင်နဲ့ချုပ်ပြီးပို့လို့ရပါတယ် Reacher မှာပြန်ဖြတ်လိုက်တော့နော်ဖိုင်ကြီးများလာမှဆိုလို့ပေါ်ထားနေမှဆိုလို့လေscrack ကဘယ်တပုတ်လုံးကြီးကောင်းမလဲscrack မှာလေကျွန်တော်တို့เนาะဒီလိုဟိုဟာတွေအများကြီးရှိတယ်အဲကျွန်တော် z ကောင်လို့ပေါ့เนาะအဓိက z ကောင်လို့ခေါ်လို့ရတဲ့ဒီ sprite လို့ခေါ်တဲ့အဓိက z ကောင်ကြီးအများကြီးရှိတယ်အဲ့ထက်မှာကျွန်တော်တို့ကเนาะဒီသူ့ရဲ့ expression နဲ့မှပေးရင်ပေးထားတဲ့ဟာပဲကျွန်တော်တို့လုပ်ပေးလိုက်ရုံပဲအဲ့တော့ကျွန်တော်တို့ကတော့ဒီမှာအမှုနာအနေနဲ့လုပ်ပြမယ်ဆိုတော့လေဒီ program လေးတွေပါကျွန်တော်တို့မကြည့်တော့ဘူးဒီရတဲ့တစ်ခုခုကျွန်တော်ရွေးပြီးတော့အဆင်ပြေလို့လုပ်ချင်မယ်အဲ့အဲ့ထက်မှပါရှိမလဲဆိုတော့ကျွန်တော်ဒီမှာဒီငှက်ပုံလေးရှိမယ်ပေါ့နော်အဲ့တော့အဲ့ငှက်ပုံလေးတပုံမှာပါရှိလေဆိုတော့ consumption ဆိုတဲ့အရာလေးတွေရှိတယ်အဲ့တော့ဒီကတော့သူ့မှာ consumption ကဘယ်နှခုရှိတယ်နှစ်ခုရှိတယ်ဟုတ်ပြီနော်အဲ့တော့နှစ်ခုရှိတယ်ဆိုကျွန်တော်အဲ့ consumption နှစ်ခုကျွန်တော်တို့ကပြန်လှန်ပြောင်းဝင်ပေါ့ငှက်ကပြန်နေတဲ့ပုံစံဖြစ်အောင်အဲ့ဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီမှာ load plot ထဲက nash consumption ဆိုတဲ့ဟာကိုယူပြီးရင်ဒါကြီးကျွန်တော်တို့ကဘယ်တဲ့ထည့်မလဲဆိုတော့ forever တဲ့ကိုထည့်ပြီးရင်ဒီမှာ abandon က one practice ဆိုတာကျွန်တော်တွဲပြလိုက်ဒါဆိုဒီမှာငှက်ကပြန်နေလိမ့်မယ်အဲ့တော့ပြန်တော့ဟုတ်ပြီ तू အတောင်ခတ်တာဒါအမြန်နေတယ်ဒါဆိုကျွန်တော်တို့ဂျားတိုင်းမှာပါထပ်ပြရမယ်ဆိုတော့ဒီ forever လုပ်တဲ့ခါတိုင်းပေါ့နော်တစ်ချိန်တိုင်းတစ်ချိန်တိုင်းမှာဒါတစ်ချိန်လုပ်မယ်
ပြန်ပြီးတော့တစ်ချိန်လုံးမယ်နောက်တစ်ချိန်လုံးမယ်ပေါ့အဲ့တော့တစ်ချိန်လုံးပြီးလုံးပြီးတော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ခဏလောက်ဆက်ပြီးမှနောက်တစ်ချိန်ထပ်လုပ်မယ်တော့ဒီမှာကျွန်တော်တို့က 0.2 လို 0.5 ကိုကျွန်တော်ထားပေးလိုက်မယ်ဆိုရင်တော့ကိုလိုရည်တဲ့အနေထားလေးရအောင်ပေါ့ကြလားဒီဟာရတယ်ဆိုတော့ဟို small business ပဲမရ Okay okay ရတယ် small business လေးကျွန်တော်ပြန်ပြီးတော့ပြောပြမယ်နော်အဲ့တော့ဒီအပိုင်းပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာဒီနှက်လေးကိုဒီအောက်ကိုကျွန်တော်တို့ကသွားစီချင်တယ်ဘာလို့လို့ရသေးလဲဆိုတော့ကျွန်တော်တို့ကဒီ grid ဆိုတဲ့ command line နဲ့ကျွန်တော်သုံးလို့ရတယ်အဲ့တော့ grid ဆိုတဲ့ command line နဲ့ဆိုရင်ကျွန်တော်ဒီမျိုး shopping စင်းသွားမယ်အဲ့လိုမဟုတ်ဘူး Jordan go to နဲ့သွားမယ်ဆိုရင်ဒီနေရာမှာပျောက်ပြီးတော့ဒီနေရာကိုသူကပြန်ယူလို့လာပေါ်မယ်အဲ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့လောလောဆယ်ဒီကောင်ကိုယူရီးယားစီဂျီနဲ့ပြောင်းချောင်းမှုလို့ကျွန်တော်တို့က grid ဆိုတဲ့ဟာလေးသုံးမယ်အဲ့တော့ grid ကိုသုံးတဲ့အခါကျရင်ကျွန်တော်တို့က random position ပေါ့နော်ဘယ်နေရာမှာကျွန်တော်တို့တွားခိုင်းမယ်ဆိုတာမျိုးမဟုတ်ဘူးねဂျပန်ပေါ့နော်ဂျပန်နေရာမှာတွားခိုင်းမလားဒါမှမဟုတ်ဘူးဆိုရင်ကျွန်တော်တို့ကကိုတိချာနေရာတတ်မှတ်ပြီးတော့ထားခိုင်းမှာတော့ဒါတော့ကိုယ့်ရဲ့ရွေးချယ်မှုနဲ့ကိုပေါ့နော်အဲ့တော့ကျွန်တော်ဒီမှာဘောဆယ်အနေထားမှာတော့ကျွန်တော်တို့သူ့ကိုဂျပန်လိုက်ပဲထားွားခဲ့မယ်အဲ့တော့သူ့ကိုလည်းကျွန်တော်တို့ကဒီတွားတယ်ဆိုတဲ့နေရာကိုလည်းပေါ့နော်အဲဟိုပါဗော program ကြီးမပြီးမချင်းအလုပ်လုပ်စီချင်တာပြည်တော့ကျွန်တော်တို့ဒီ forever ထဲမှာထည့်မယ်ပြီးရင်ကျွန်တော်တို့ထုံးစံတိုင်း one practice ဆိုတဲ့ဒီ event တွေနဲ့တွဲလိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ run ကြည့်မယ်ကြာလားမြင်ရလားရမယ်နော်ဒီလောက်ဒီလောက်တော့ရမှာဒီနေ့အဲ့တော့ဒီခါကြီးကျရင်ကိုယ့်ရဲ့ဒီ script program အတွင်းမှာပေါ့နော်ဒီ character ပေါ့ sprite လို့ခေါ်တဲ့ character တွေတစ်ခုတည်းမကကျွန်တော်ထည့်ကျင်နေဆိုဒီမှာကျွန်တော်ထပ်ပြီးရွေးလို့ရတယ်။နောက်တော့ဘာရင်းကောင်းမလဲပေါ့ကျွန်တော်စဉ်းစားကြည့်မယ်။ငါဒါလေးရွေးကြည့်မယ်။အဲ့တော့ဒါလေးရွေးကြည့်မယ်ဒါဒီမှာလည်းသူကဘာရှိလဲဆို consent လေးတွေရှိတယ်။သူ့ရဲ့ consent ကဘယ်နှခုလဲဆို12ခုရှိတယ်။ဟုတ်ပြီသူ့ကိုလည်းကျွန်တော်ခုနကတိုင်မှာကျွန်တော်ဗာပြောင်းမလဲဆိုတော့ဒီဟာကို forever ထဲမှာထည့်မယ် weight ဆိုတဲ့ scope block ကိုသုံးမယ် 0 by 2ပေါ့နောက်ပြီးရင်ကျွန်တော်ဗာလုပ်မလဲဆိုတော့ဒီမှာသူ့ကိုကျွန်တော် julia စီချင်းနဲ့တက်ကြောင်းမလို့ next concern ကိုသုံးမယ်ဒါဒီမှာတွားနေပြီကနေပြီအဲ့တော့လိုအပ်နေတာတချင်းအတန်လေးလိုအပ်နေတယ်လေအဲ့တော့တချင်းအတန်လေးလိုအပ်နေရပြီတော့ကျွန်တော်ဒီ sound ထဲကကျွန်တော်တခုခုနဲ့တွားတွဲလိုက်မယ်နော်ဆောင်းနဲ့တွားတွဲတဲ့ခါမှာကျွန်တော်တို့ကဒီ forever နဲ့တွဲမယ်နော် forever နဲ့တွဲတာနဲ့ကျွန်တော်တို့ forever နဲ့တွဲတဲ့ခါကျရင်တတိထားမယ့်ချက်ရှိသေးတယ်အဲ့ဒါဘာလဲဆိုတော့ခုမှကျွန်တော်တို့ကဒီမှာဒီလိုမျိုးတွဲကြည့်လိုက်ပေါ့နော်ပေးဆောင်းနဲ့ကျွန်တော်တို့ဒီမှာဆောင်းမှာတန်ထည့်လို့ရတာနှစ်ခုရှိတယ် star ဆောင်းနဲ့နှစ်ခုရှိတယ်အဲ့တော့ star ဆောင်းဒါကျွန်တော်တို့ထည့်မယ်ဆိုဘာဖြစ်သွားမလဲဆိုတော့နော်အတန်ကသူကပျောက်သွားဆိုလိုချင်တာက तू ကဒီအတန်ကြီးဖွင့်မယ်ထပ်ပြီးအလုပ်လုပ်မယ်ဒီအတန်ကြီးဖွင့်မယ်ထပ်ပြီးလုပ်မယ်အတန်ကြီးကထပ်နေတယ်အဲ့တော့ဒီ play sound ရဲ့သဘောကပါလဲဆိုတော့ဒီကုတ်ကြီးပြီးသွားမှနောက်ခါ तू ကပြန်ပြီးအလုပ်လုပ်မှာနော် तू ကပြီးအောင်ဒီဆော့တယ် तू က start sound ကတော့ပြီးအောင်ဒီမဆော့ဘူး तू ကတချင်းကိုဖွင့်ခဲ့တယ်အဲ့တော့ဒီမှာကျွန်တော်တို့ဘာနဲ့တက်တော့လဲဆိုတော့ play sound နဲ့တက်တော့ပြည်တယ် play sound နဲ့သုံးမယ်ပို့ဒီမှာဒါကြောင့်ပါပါวะဒါမူပဲမဟုတ်ဘူးဘာလဲဒါဒါကြောင့်ပါပါวะလူနာတူပဲမဟုတ်ဘူးလားဖေပရီဆောင်းနဲ့စတဆောင်းနဲ့လားအော်ဒီကောင်စတဆောင်းอ่ะကြာတော့တောက်လျှောက်ဟုတ်တယ်စတဆောင်းဆိုတာကြာတော့လေဒီကုတ်တစ်ခုကတူအလုပ်လုပ်တယ်တချင်းကိုဖွေးလိုက်တယ်တချင်းကနောက်ခဏနေဖွေးထားတယ်နောက်ကုတ်တွေကတူဆက်ပြီးအလုပ်လုပ်ပါတယ်အဲ့တော့ဒီမှာကြာတော့ဒီပရီဆောင်းကကြာတော့လေဒီကောင်ကကြာတော့လေအဲ့လိုမဟုတ်ဘူးဒီဟာတစ်ခုလုံးပြီးမှတူပြန်ပြီးအလုပ်လုပ်တာအဲ့တော့ forever ထဲမှာထည့်တဲ့ခါကျရင် star sound ကဘာဖြစ်လဲဆိုတော့ဒီလိုမျိုးပြောင်းပြီးတော့အပေါ်ကိုပြန်ရောက်နေတယ်ပြန်ဖွင့်နေတယ် play sound ကကျတော့ဒီကုတ်ကြီးပြီးမှနောက်တစ်ချိန်ပြန်ပြီးတော့ပြန်အလုပ်လုပ်တာထက်ကတခါအလုပ်လုပ်တဲ့ဆိုပေမဲ့မတူဘူးပေါ့ကြလားအာရရနော်တဘောပါတယ်နော်အဲ့တော့အဲ့မှာကျွန်တော်တို့လိုအပ်နေတဲ့ဒီနောက်ခံပုံလေးလိုအပ်နေသေးဆိုရင်ဒီမှာ back door ကိုကျွန်တော်ယူပြီးတော့ထည့်ပေးလိုက်ရုံပဲအဲ့တော့ back door မှာတော့အမျိုးမျိုးရှိတာပေါ့ indoor တို့ outdoor တို့နော် outdoor ဆိုတာအပြင်ဘက်မှာရှိတဲ့ဒီပုံလေးတွေပေါ့အော်ကျွန်တော်ဒါအရင်ကျွန်တော်ရိုက်ကြည့်မယ်အဲ့တော့ဒီမှာဒီလူငယ်လေးကဒီလှုပ်ရှားတဲ့နှုံကတအားကြီးဟောဖြစ်နေတဲ့ဆိုရင်မြန်လုံးနေလို့ထင်နေဆိုရင် YouTube file လို့ထားလိုက်ပေါ့နော်အော်နေပါပြီဆိုရင်လည်းကျွန်တော်တို့ဒီမှာ YouTube file 4ပေါ့ဒါတော့ကိုယ်လူလူပြန်ညှိလို့ရပါတယ်
ကြမယ်နော်အဲ့ဒါဆိုရင်ကျွန်တော် screen နဲ့ပတ်သက်ပြီးတော်တော်များလွတ်တက်မှာတင်ဒီလောက်ကတော့လေရလားရပါစေရရနော်အဲ့ဒါကျွန်တော် small basic ဘက်ကိုတစ်ချက်ပြန်သွားကြည့်မယ်နော်ရရလား small basic ကိုကျွန်တော်သွားကြည့်မယ်နော် screen ရှင်းပြရအောင်မလားဘာအကြောင်းလေးပြောသိဖို့လိုသေးလဲထပ်ရှင်းပြဖို့လိုသေးလဲဘယ်ဟာတွေလေเนาะဒီ small basic မှာကျတော့ကျွန်တော်ဘယ်ကနေဒီဘယ်မှာဆုံးမလဲဆိုတော့ဒီ variable မှာဆုံးမယ်ပေါ့အဲ့တော့ variable မှာကျွန်တော်တို့အဓိကဥစ္စာလေးတွေဓာတ်လေးတွေရှိတယ်ဒီမှာဒီဟာလေးတွေရှိတယ်เนาะနောက်မရှိအောင်လဲဒီဟာလေးတွေရှိရင်ရှိမှာပေါ့เนาะဒါတွေကတော့လွယ်ပါတယ်တအားလွယ်ပါတယ်ဒါတွေကเนาะဒါ variable ကိုအသုံးချထားတဲ့ပုံစံလေးပေါ့အဲ့တော့ဒီလိုမျိုးပုံစံလေးတွေရှိမှာပေါ့เนาะအဲ့တော့ဒီလိုမျိုးပုံစံလေးမှာဆိုရင်ကျွန်တော်ကဘာလုပ်ခိုင်းလဲဆိုတော့ဒီစာဝန်တစ်ခုရဲ့ sucker prime ပေါ့เนาะဒီဟိုဟာကိုရှာခိုင်းတာပါလေအနောက်ရှာခင်းတာเนาะ तू ਆ ပြီးရင်ရေဒီယိုကိုပြထားတယ်အချင်းဝက်5ယူနစ်ရှိတဲ့စဝိုင်းတစ်ခုရဲ့ပတ်လည်အနောက် तू ရှာခင်းတာအဲ့တော့အချင်းဝက်5ယူနစ်ဆိုတာကဘာလဲမဆိုဖြစ်နိုင်တယ်ဗျာ5စင်တီမီတာလည်းဖြစ်နိုင်တယ်5ဖီလည်းဖြစ်နိုင်တယ်5 inches လည်းဖြစ်နိုင်တယ်5မီတာလည်းဖြစ်နိုင်တယ် तू ਆ ဒါကို5ယူနစ်လို့ပဲ तू ပြောထားတာဟုတ်ပြီ तू မဟုတ်ကဲ့ပြောပါအဲ့ဒါじゃ तू ကကူလေတာနဲ့သုံးရမယ်ကကူလေတာနဲ့သုံးရအောင်လားဆိုဘယ်လိုကကူလေတာယူခဲ့ရမှာလားဟုတ်ဘူးလေဒါကျွန်တော်ပုံမှန်ရေးပြရမှာအချင်းဝက်ရေးပြလာပါprogram ยีไปยามาเลย right a program เนี่ย program เนี่ยพอยีไปบาได้ไอ้หลุมนี้ไปบาดิแล้วตุ้มอ่ะ help ตัวคู่ไปได้ไอ้ที่ help ก็บาเลยสรแล้ว summary ตัวคู่เนี่ยแปลเลนหน้าโหชาร์ได้ equation ก็2 pi radius เนี่ยเนาะอะแล้ว pi ဆိုတာကကျွန်တော်တို့ဒီ computer keyboard ပုံမှာမရှိဘူး program တဲ့မှာလည်းကျွန်တော်ထပ်သိမ်းယူသွားဖို့အဆင်မပြေတော့ကျွန်တော်က pi ဆွဲနေရမှာကျွန်တော်သိနေတဲ့ constant ဖြစ်တဲ့3ဒသမ1416ကိုကျွန်တော်ကယူပြီးတော့သုံးရမယ်เนาะဟုတ်ပြီအဲ့တော့အဲ့ပုစာကိုကျွန်တော်ရေးမယ်ဆိုရင်နောက်တစ်ခုရှိတာကဒီ radius ဆိုတဲ့အရာကိုကျွန်တော်တို့က user ID ကနေ import တူပါမတွင်းခိုင်းဘူးเนาะ radius ကို5 unit ယူမယ်လို့သူကတေချာပေါက်ကြီးပေါ့เนาะတကယ်တကြီးပြောထားတယ်အဲ့တော့ကျွန်တော်ဒါမျိုးရေးမယ်ဆိုရင်ဘယ်လိုရေးရလဲဆိုတော့เนาะဒါမျိုးရေးမယ်ဆိုဥပမာ radius ကို5 unit ယူပါဆိုတော့ကျွန်တော်တို့ဥပမာ radius ဆိုတဲ့ဒီပဲတော့ကျွန်တော်5လို့ထည့်လိုက်မယ်။နောက်မှကျွန်တော်ဘာ unit မှထည့်စာမလို့။နော်။အဲ့တော့နောက်ကျွန်တော်တို့သူကဘာပြောလဲဆိုတော့ဒီ equation ကထည့်ရမယ်ဆိုဘာထားရမလဲ5နေရ။5ပဲလေ။ကိုကျွန်တော်တို့ user list ကနေရိုက်ထည့်ရမယ်ဆိုရင်ကျွန်တော်တို့ကဒီဟိုဘော touch window.user ဟိုဘော touch window.read number နဲ့ကျွန်တော်တို့လက်ခံရမှာလေ။တဘောပါလား။အဲ့ဒါတော့ကျွန်တော်တို့မပါဘူးလေ။အခုကျွန်တော် mid term ပါအဲ့ဒီမပါဘူးလေ။ရလားညီလေး။ဟုတ်ပြီเนาะ radius ကိုကျွန်တော် 5 ယူတယ်အဲနောက်ပြီးကြာရင်ကျွန်တော်တို့ကသူရဲ့ sunway ရဲ့ sucker prime ကိုတွက်မှဆိုရင်เนาะကျွန်တော် answer လို့ယူလိုက်မယ် equation ကပေးထားတယ်ကျွန်တော်တို့ pi r 2 pi r လဲအဲ2ဆိုတာ2အမြောက် pi ဆိုတာက 3.1416 เนาะ r ကြောင့်ကျွန်တော်တို့ဒီ radius အတိုင်းပဲလေအဲ့တော့အမြောက် radius ပေါ့เนาะဒါဆိုရင်ကျွန်တော်ဒီမှာအဖြေဆိုတဲ့ဟာလေးထွက်ပါကြီးထွက်ရတဲ့ခါမှာ तू ကဘာလုပ်ခိုင်းလဲအဲ့ဒီအဖြေကို तू ကနော်ဒီ display ပြန်ပြခင်တာနော် display ပြန်ပြီးတော့ပြခင်တာဖြစ်တဲ့အကြောင်းကျွန်တော်ဒီမှာနောက်ဆုံးတစ်ချောင်းထပ်ရေးပြလိုက်မယ်ပေါ့အဲ့ဒါကဘာလဲဆိုတော့ touch window.write line နော်အဲ့တော့အမကိုအဆင်ပြေတယ်လို့ပေါ့နော်စာလုံးလေးတွေကျွန်တော်စာလုံးလေးတွေစီပြီးပြလိုက်ပေါ့ second frame ပေါ့ဆရာတူအားအဲ့ဟိုဟာဘာလေးအဲ့စတားကိုတူအမြောက်နေရာမှာသုံးတာနော်ဟုတ်တယ်ဟုတ်တယ်စတားကိုအမြောက်နေရာမှာသုံးတာအဲ့ circumference of the 5 radius circle is ဆိုပြီးတော့ကျွန်တော်ဒီမှာနော်ဘာကိုပြန်ထုတ်ပြရမလဲဆိုတော့ဒီ answer ဆိုတဲ့အဖြေကိုကျွန်တော်ပြန်ထုတ်ပြရမယ်အဲ့တော့ဒီမှာကျွန်တော်စာကြောင်းဟိုဘာက answer က variable ပဲအဲ့နှစ်ခုကိုကျွန်တော်ကအဆင်ပြေအောင်ဆိုဂျားထဲမှာအပေါင်းလက်ခဏလေးနဲ့ခံပြလိုက်ပေါ့နော်စာနဲ့ကြောင်းကိုကျွန်တော်ဆက်ပြလိုက်တဲ့ဘောလိုမျိုးပဲပြီးရင်ကျွန်တော်ဒီမှာ green လေးပြန်ပြလိုက်ပြရဆိုရင်ဒါဆိုဒီတပုတ်ပြီးသွားပြီပေါ့လွယ်လေးပဲလေ3ချောင်းပဲရှိတာတော့ဟုတ်တယ်တော့เนาะရလားရ
ใช่เนาะจะ run ไหนบ้าถั่วล่ะฮะทีมไหน run จะ run ถั่วล่ะทีมไหนถ้าถั่วล่ะนี่ใช่ press and need to continue บลูเผาเลยอะเราล่ะ touch window ดอเผาเลยได้ touch window ดอ touch window ดอwithout message ဆိုလာမသိဘူးเวทตามเมสเสจเลยฮะเลยจนไม่นี่เนี่ย touch window dot show ขนาดเนาะด่าရှိတယ်ရှိတယ်ဖြတ်လို့ရတဲ့ဟာရှိတယ်ဒါ clear ဆိုတဲ့ဟာတော့တက်တက် touch window clear เนี่ยကျွန်တော်စမ်းကြည့်မယ်အကုန်လုံးပြောက်သွားတယ်เนาะ touch window clear ကတော့clear မဟုတ်ဘူးဒါ touch window. show message ဒီမှာစပုံပုံပုံဆွဲဟာဒီကဒီစက်အေးပါအေးပါပြပြမယ်ခဏလေးဒီမှာကျွန်တော်တို့ reach media တွေအရင်ပြလိုက်ဦးမယ်ခဏလေးဒီမှာ without message ဆိုတဲ့ဟာလေးရှိတယ်ကျွန်တော်လည်းမိနေလို့เนาะဒါ without message ဆိုတာလည်းရှိရဲ့သိပြီးတော့လေဘာလို့မျိုးပြောခဲ့တာမျိုးမဟုတ်ဘူးပြီးရင် access တွေလည်းလုတ်ခဲ့ရတယ်မဟုတ်ဘူးအဲ့ဒါကြောင့်မင်းနည်းနည်းမိသွားတာဒီမှာထင်းနေဘာမှအရင်ရှာကြည့်မယ်အော် 1 မှာမရှိဘူး 2 မှာရှာကြည့်မယ်နော် 2 မှာလည်းမရှိဘူးဒီကလည်းမဟုတ်ဘူး။ဒါက line တွေကိုဆွဲတာ။အဆင်ရှာတွေ့ graphic window dot ဆိုပြီးတော့ show message နဲ့ပါနေ။ graphic window dot show message လား။မဟုတ်ဘူး तू ကလည်း touch window မှာလည်းရှိတယ် without message နဲ့ तू ကထည့်တာ။ touch window dot without message ဆိုတဲ့ဟာဒါက file နော် 5 ပြီတော့ 6 မှာလာပြီနော် 6 လည်းမဟုတ် pass without message လားဟုတ်တယ်ဟုတ်တယ် pass without message တော့မသိခဏလေးဟုတ်မယ်ဟုတ်မယ် pass without message pass without message ကြားပြီလားဟုတ်ဟုတ်တယ်ဟုတ်တယ် pass without message pass ရဲ့စာနာမိနေလို့အဲ့လိုမျိုးကျွန်တော်ရေးလိုက်မယ်ဆိုရင်ဒီမှာ plus any key to continue ဆိုတဲ့စာသားမရှိတော့ဘူးအာ reset ရှိမှာလောက်လို့မရအောင် online อ่ะဟုတ်လား online မှာမလောက်လို့မရဘူးလားမရဘူးမရှိရလားမရှိမရှိရဟာ older version ရှာတာဘာညာဟာပြုတ်သွားလေဘယ်လိုလဲဘာဘာရှာပြုတ်သွားရဲ့လားက password တောင်းမစစ်လေဖြတ်လို့မရသေးပါလေဘယ်လိုဘယ်လိုဖြတ်လို့မရသေးလားရပါလေ pass without message နဲ့ဖြတ်တယ်လေဘာလဲ pass without message ဒီမှာလေ search window တော့ pass without message ဒီစာကြောင်းလေးနဲ့ကျွန်တော်ဖြတ်လိုက်ရလေအဲ plus and run ပြပါလားဒီမှာဗျာဒီမှာဗျာမမင်းရတော့လေအောက်မှာဟုတ်တယ်နော်စာတော့ဖြောက်ပြရမှာဆောင်းပွင့်မှာဒါတော့မဖြောက်လည်းရပါတယ်ဒါတော့ကျွန်တော်တို့ကကိုဖြောက်ချင်လည်းဖြောက်ထားလဲပေါ့ဒီကြောင်းတော့ပူရလိုက်ပေါ့ဖြတ်ချင်ရတယ်ကိစ္စမရှိဘူးဒါကလေဒါအဓိကမဟုတ်ပါဘူး
ไอ้ห่าเนี่ยปัดไปแล้วเราก็ที่ชูๆๆๆไม่ได้ล่ะမျိုးไม่ရှိလို့လေတကယ်တော့เนาะဒီဟိုမှာကออนไลน์မှာကမရှိဘူးထင်ရေเนาะမရှိဘူးဆိုတာဟိုอ่ะပြောတာပါမိုင်ဒီ plus and key to continue ဆိုတဲ့စာသားမပေါ်ဘူးလားမပေါ်မပေါ်ဘူးထင်တယ်အဲ့ online မှာလုပ်တဲ့ဟာကြတော့ blue pool မရှိဘူး online မှာဒီစီမှာလေး save လုပ်လို့ရတယ်လေမလေးအဲ့ကြောဟိုကတမိုင်းသုံးတာပဲဗါလေ map put တမိုင်းသုံးရတယ်ပေါ့ map put တမိုင်းသုံးတာပေါ့ရတယ်လေ save လုပ်လို့ရတယ်လေမပေါ်ကဘာကောင်းလဲဘာမကောင်းလဲမပေါ်ကလားကောင်းတာပေါ့ပေါ့ကိုတောင်းချင်တာဒေါင်းလို့မရဘူးဘယ်လိုပြောရမလဲကျွန်တော်တို့ဒေါင်းချင်တာဒေါင်းလို့မရဘူးဆိုတာတော့တကယ်တမ်းတော့လေဝင်းတို့မှလည်းတူတူပါပဲလေသူတို့ဘယ်လိုပြောရမလဲသူ platform နဲ့ platform ပေါ့ဗျာမတူတာတော့ရှိမှာပေါ့ MacBook ကဘာကောင်းလဲဆိုတော့ဟိုလိုမျိုးခုနကလိုမျိုးကျွန်တော်ဝင်းတို့မှလိုမျိုး file အများကြီးရှောက်ပြီးတော့တင်လို့မရတာအားနဲ့ချက်တော့ရှိတာပေါ့အဲ့အားနဲ့ချက်အားနဲ့ချက်နဲ့အတူကျွန်တော်တို့ဒီဘက်ကအားသာချက်လည်းရှိသေးတယ်လေသုံးဖို့ရတိပါမှာပါဒီကကျွန်တော်တို့လည်းစဉ်းစားတယ် MacBook ကဘာကောင်းလို့လဲအရင်ကနေဒါပေမဲ့တကယ်သုံးဘွားရည်လေးပုံကျပါတယ် MacBook လုပ်ငန်းရှိတော့ဘာလို့ပဲသုံးလဲအင်းသူကဝင်းတို့လိုမျိုးလဲတိတ်ပြီးတော့မဟန်ဟန်တာမျိုးသိမသိရအောင်သုံးရတဲ့ feeling ချင်းမကွာဟိုရမ်းကွာတယ်ဗျအဲ့ဒါပြောကျွန်တော်သူကြီးကြောက်တယ်မပြောတတ်တော့ဘူးဒါဘယ်လိုကွာလဲဆိုတော့လေကျွန်တော်တစ်ခါလောက်ပဲတစ်ခါနှစ်ခါလောက်တော့သုံးဘူးတော့လေအဲ့ဒါပြီးတယ်ပြောချင်တာကတစ်ခါတော့သုံးပွားကြီးလူကျင်သွားလိမ့်မယ်အဲ့ဒါဟုတ်ပြီနော်အဲ့တော့ဒီတပုတ်ပြွားကြီးဆိုတော့ကျွန်တော်တို့ဒီလိုပုတ်စာဆိုရင်တော့ရမလားတူတူပဲနော်တိတ်မများဘူးရလားဒါလေးတပုတ်ရေးကြည့်ပါလားပြီးရင်ကျွန်တော်ပုံဒီမှာလေးဒီမှာလေးဒီရတပုတ်ရေးကြည့်ပါလားပြီးရင်ကျွန်တော်တို့ပုံဆွဲတဲ့ဘက်ကိုသွားမယ်ก็ปาดูไปตุก็แหละเนาะดี quantity ဆိုတဲ့ထဲကို30แทခိုင်းတယ် enterprise ဆိုတဲ့ထဲကိုကျွန်တော် 50 แทခိုင်းတယ်ပြီးရင် total price ဆိုတဲ့ total price အထဲကိုကျွန်တော်တို့အဲ့နှစ်ခုမြှောက်ခိုင်းလိုက်တယ်ပြီးအဲ့ total price ကို display ပြန်ပြခိုင်းတယ်ခုနကကျွန်တော်တို့လောက်တာနေတူတူပဲလေနည်းနည်းလောက်ပဲกว่าတာလေဟုတ်ဆရာလောက်ကြည့်တာလောက်ကြည့်လောက်ကြည့ใช่อ่ะโอเคပြောပါပြောပါအဲ့လေမေးွားလို့လုံးပုံလုံးပြီဒီဟာလေးလေတော်ပါလားလွယ်လေးပဲလေဒီမှာလေးဒီနံပါတ်လေးရေးလိုက်လေကျွန်တော်တို့ small business မှာဒီနံပါတ်လေးရေးလိုက်ပြီးရင် equal ဆိုပြီးတစ်ဆက်ထည့်လိုက်ပေါ့ပြီးရင်ဒီ item plus ဆိုတဲ့ဟာလေးရေးလိုက်ပြီးရင် equal ဆိုပြီးထည့်လိုက်ပေါ့ပြီးရင်ဒီ total price ဆိုတဲ့အထက်ကိုအဲ quantity ခရီးပေးပေါ့ပြီးရင်ကျွန်တော် item plus ဆိုပြီးရထည့်လိုက်ပေါ့ပြီးရင် touch window dot right line ဆိုပြီးတော့ total price ကိုယူပေးလိုက်ပေါ့ဒါပဲလေဟုတ်ဟုတ်ဟုတ်ပါquantity နဲ့ equal နဲ့ကြားမှာဟိုဟာ space ကြီးပါလို့လားအဲ့ဒါတော့လေဒါ rich able format လို့ခေါ်တယ်เนาะကျွန်တော်တို့က quantity equal နဲ့ဟိုဟာကြားထဲမှာကျွန်တော် space ထည့်ရင်လည်းပို့ပြီးတော့ကျွန်တော်တို့ဖတ်လို့ပို့ကောင်းတာပေါ့ space မထည့်ရင်လည်းရတယ်ဘယ်လိုကံကလဲလို့ရတယ်เนาะဒီလိုမျိုးပေါ့အဲ့ဒီလိုမျိုးပေါ့ကျွန်တော်တို့ဒီမှာเนาะဒီလိုမျိုးကျွန်တော်တို့ရေးလဲရတယ်ဒါပေမဲ့ကျွန်တော်တို့ကစောင်းလုံးကြီးကပြည့်ကျက်ညံ့တယ်လို့ဖြစ်နေတယ်အဲ့တော့ကျွန်တော်တို့ကဒီ program အကြီးတွေမှာဆိုရင်ဒီလိုမျိုးရေးမယ်ဆိုရင်ကျွန်တော် format မကြဘူးပေါ့အဲ့တော့ကျွန်တော်ကနည်းနည်းလောက်ကိုဘက်ဒီပဲ space လေးတွေခြံရည်တော့လိုက်တာပို့ပြီးတော့ format ကြတာပေါ့တော့ရပါတယ်ဒါကတော့ကိုချက်တယ်လို့ရေးလို့ရပါတယ် quiz style လေးကိုရေးလို့ရပါတယ်ဒါကအများဆုံးအဖြစ် program အများစုကတော့ကျွန်တော်ဒီလိုမျိုးရေးတယ်တော့အဲ့ရေးအဲ့လိုမျိုးရေးသားတယ်ပေါ့ပြန်ပြအောင်ကြအမှန်မလျှော့ပါဘူးเนาะရတယ်ကိုချက်တယ်လို့ရေးလို့ရတယ်အဲ့ဒါတော့ရေးပြီးပါโอเคโอเคอ
ပဲလက်ပေါ်တင်ပြီးလို့အစီမီလာတခြားလောက်ကုတ်တီးခါလောက်ပြန်ကြရလားဆရာတိတ်မတီးကြဘူးဒီရလားဒီလိုပုံစံမျိုးပဲရေးပါလေမတူးဘူးနော်ဟိုကနဲ့အဲဒီတဲ့ကိုကျွန်တော်10ထက်မှဆင်ချက်စာတော့ဒေါ်လာကြောက်ကဲကဲ့ရမှာဒေါ်လာဆိုတဲ့ဟာဘူးလားအဟုတ်တယ်ဆရာဒီမှာဗျာ GUANTITY quantity ဆိုတဲ့ထဲကိုကျွန်တော်ဘယ်လောက်ထက်မလဲဆိုတော့10လို့ထက်လိုက်နော်နောက် interpret ထဲကို50ထက်လိုက်နောက် 50 ဆိုပြီးထက်လိုက်ပြီးနောက်ကျွန်တော်ဘာရှိမလဲ total price နော်ဒီမှာ total อ่าแล้วตัวเดปไรท์เทโอเราก็บลาวแทมเลยสรอกควอนทิตี้เนี่ยเนาะคีย์พวกนี้พี่ยินเราก็ไอเดปไรท์เนี่ยก็เหี่ยวเข้าพี่เนาะเหี่ยวพี่ยัดลาพี่ก็ไปได้อย่างนี้สรอกทูเดปไรท์เทโอยกนี่มั้ยไอ้ตัวเดปไรท์ก็เราบาเปลี่ยนลงเลยสรอกอภีนี้เนี่ยทุบไปเลยมั้ยเนาะอภีนี้เนี่ยทุบไปมาพี่ได้ที่จะมาดีมาทูเดปไรท์ป่ะအဲ့တော့အဖြေအနေနဲ့သူ deprive ထုတ်မယ်ဆိုရင် तू ကခဏန်းကြီးอ่ะစာကြီးဒီဘက်သူကပေါ်နေမယ်အဲ့ဒါကိုကျွန်တော်မလို့ရင်းဘူးကျွန်တော်မလို့ရင်းနည်းနည်းလှလှပပလေးစာသားလေးတွေစီပြီးလို့ရင်းနေဆိုဒီ तू deprive ဆိုတဲ့ variable နဲ့ဘာနဲ့သွားဆက်ပေးရမလဲဆိုကျွန်တော်လိုချင်တဲ့နော်စာသားလေးတွေနဲ့သွားဆက်ပေးရမယ်အဲ့တော့ကျွန်တော်လိုချင်တာကခဏန်းလေးဆက်လာမှာမဟုတ်ဘူးစာသားလေးဆက်မှာပြည့်တဲ့ချက်မှာကျွန်တော်ဒီမှာ point ခဏန်းလေးဆက်တယ်ပြီးစာသားပြည့်တဲ့ချက်မှာဒါပဲကိုနှစ်ခုကြတဲ့မှာရေးတယ်ဘာလဲဆိုတော့ကျွန်တော်တို့ကဒေါ်လာပေါ့ဒါပဲကိုနှစ်ခုကြတဲ့မှာသမုတ်နဲ့ကျွန်တော်ဒီလိုမျိုးရေးလိုက်ရပါတယ်ဒီလိုသင်္ကေတလေးရေးလိုက်ရတယ်ဒါဆိုကျွန်တော်ဘာရပြီလဲဆိုတော့ဒီမှာပေါ့ဒေါ်လာဆိုပြီးကြပါပြီအဲ့တော့ဒါလည်းသိအစဉ်ပြေတဲ့ပုံစံမျိုးမဟုတ်သေးဘူးဒီဘက်မှာတအားကတ်နေသေးတယ်ဆိုဒီရှေ့မှာလည်းကျွန်တော်ထပ်ပြီးတော့ point ခဏလေးနဲ့ဆက်ပြီးတော့ဒါဘက်ကနှစ်ခုကြတယ်မှာကျွန်တော်စာရေးတူထည့်လိုက်မှာပေါ့နော်ဒီ total price ပေါ့ဆိုပြီးတော့ကျွန်တော်ဒီမှာ full column လေးထပ်ပြလိုက်မှာဆိုရင်နော်ကျွန်တော်လူရင်းတဲ့ပုံစံအတိုင်းဖြစ်သွားတယ်ရလာတော့ကောင်းခတ်ပိုင်သဘောပေါက်ရလားအခုရေးတဲ့ပုံစံလေးကိုလေရလာကောင်းခတ်ပိုင်အခဏစာရေးမှုဟောစာပြန်ပြပါဘယ်ဟုတ်လဲဟုတ်ပါဒီစကုတ်ဟုပါစားမှားနေရတဲ့မှားနေတာဘာမှားနေရဲ့အောက်မှာဘာ message ပြလဲဘာဘာတဲ့ဘယ်စာကြောင်းမှာမှားနေရလဲခဏ share လိုက်မယ် okay okay share လိုက်ပါကြည့်ပါဆရာနှစ်လိုင်းမြောက်မှာမှားနေရတဲ့ space ချတယ်လေမှန်တယ်လေမှန်တယ် enterprise enterprise ကို space ချထားတယ်လေအဲ့ space ချလို့မရဘူးလေ တစ်ဆက်တည်းရေးရအောင်လဲ ဆရာ internet plan ကိုတစ်ဆက်တည်းရေးလေ ဟောဒီရလား အေးဟုတ်တယ်လေ အပေါ်မှာလဲပေါ်မှာလဲတစ်ခုပေါ်မှာလဲတစ်ခုဟောရပြီ န
เนาะตัวอะไรคว้ายไล่ตัวคีย์เวิร์ดทุกคนเนี่ยตัวจี้ไล่ตาเราคว้าไม่ยีเนี่ยอะไรမျိုးเนาะอารมณ์ด่ายากจ๋ามั้ยรู้ทีเนี่ยเนาะอะสิ่งเราเอาแท็กทุกแท็กซ้ํามาป่ะเนาะด่าปีว่าอยู่สุดแล้วเสียตะมี้อ่ะแล้วมาเนี่ยโอเคอุษาဟုတ်လားကျွန်တော် screen နဲ့ share ပြီးလေအစင်သူကဘာမနေရလဲဟောထွောင်းအပေါင်းလက်ခဏလေးချန်ခဲ့လာမသိဘူးเนาะဒီနေရာမှာလေစာချောင်းเนี่ยကျွန်တော် variable နဲ့ဆက်ရမှာဆိုတော့အခုကာစာကြာနေတဲ့နေရာမှာပေါင်းလက်ခဏလေးချန်ခဲ့လာမသိဘူးဒီမှာဟုတ်ဟုတ်ဘူးThe variable to the price is used but is variable not assigned it Solomon မှာနေလေဒီမှာရေးတော့အတုံးကတော့ to the price လို့ဒီမှာရေးတော့တော့ to the price လို့ရေးတာဒီမှာရေးတော့ to the price တဲ့เนาะ spelling မှာနေလေเนาะဒီရေးမှာရေးရတယ်ဒီမှာရေးရတယ်သူရမှာလေဟုတ်တယ်မလားဟုတ်ဟုတ်ကြတယ်เนาะเออนอกแท้จรเราโปรแกรมนี้ยิงอีกกองมั้ยสรุปต้องมาชื่ออะไรยิงมั้ยจีปองนี้ยิงจีบาได้ล่ะปองซวยจีปองนี้จีอ่ามีอ่ะโอ้ my god เออตู้มาจรเราบาได้ชื่อเลยซาวอีคลิปเนาะอกโนอีคลิปเนาะเออฟรีอีคลิปเนี่ยကျွန်တော်တို့ frame อีกလေးနဲ့ draw อีกလေးနဲ့နှစ်ခုရှိပါဗော။เนาะဒီပြီးရင်နောက်တစ်ခုရှိတာ color လေးတွေဗောနော် color လေးတွေမှာကျွန်တော် brush color ကိုပြောင်းအောင်ပါဗော။ top window .brush color equal ဘာအယောင်ဆိုဘာအယောင်ဗော။ရတယ် color ကတော့ဒီကျွန်တော်တို့ချက်တဲ့အယောင်ထည့်လို့ရတယ်เนาะဒီဒီကနေပုံတူဖြစ်ရင်ရတယ်။ပြောပြောပါပြောပါ။ဟိုဆရာဆောင်းဖွင့်နေကြမလာဘူးလား။ဆောင်းဖွင့်နေကြရင်ဘာဖြစ်လဲ။မလာဘူးလားလို့။ဘယ်လဲရန်ကုန်လား။จ้องๆเอาดาชาหัวอืมแล้วไปเลยลาแกบ่ล่ะจ้องล่ะเราก็ที่คนละใบละกุกานี้มายောက်มาดิไม่สมลาอูบ่อืมลาผิดบูลาผิดดิบูกูอ่ะไม่อยากได้บูจนมาเลยบาเลยซี้บาเลยซี้ละแมยังอุตละบ่ซิเลมาบ่ชิโลจนเราเนเน่ติ่งปัดนี่ล่ะเอซิไลโลยามูล่ะซิหมอบเลยซิหัวบ่เราก็ดียังโกตัดลาพี่တော့ยายังโกมาเราหนีออกมาเลยแคมปัสบาลาติมาเลยเออเราเนเน่เลยอศีปิยาบ่เนาะซิเลมาซิทูบีจองโอเลยไปเจ้าแคมปัสอินบ่เอลูไปเปล่ามูล่ะเสียกางก็အဲ့တော့ကျတော့ကျွန်တော်တို့ကအဲ့တော့ဆရာကောင်းကျောင်းကိုပြန်မေးအဲ့တော့ကျောင်းတော်တွေကျွန်တော်တို့ပြန်မေးမှရမယ်နော်ကျွန်တော်တို့ကပြောဖို့ခက်တယ်ပြကျွန်တော်တို့ဒီစာသင်တဲ့ဆရာတည်သက်ဆိုတော့လေဒါကတော့ acquisition နေနေပဲဆိုင်မယ်စီမံတဲ့ fact နဲ့ပဲဆိုင်မယ်နော်ကျွန်တော်တို့ကတော့စာသင်တဲ့ဘိုင်းတွေဆိုတော့လေအဲ့လိုမျိုးအသေးစိတ်တော့ကျွန်တော်မသိဘူးဒါပေမဲ့ပြောသံတော့အဲ့လိုပဲကြားတယ်ဒါအဝေးပဲကြားဟိုတစ်ခေါက်လာတော့မတစ်နိုင်ခွဲကျော်ဒီစက်ကတော့ပြပါလေညီလေးကပြပါပမာလေညီမလေးကပမာနေတာ။ရောင်မြောက်ကုန်ပါဆရာ။မြောက်တကုန်။ចောင်းကလိုင်းអော်បော့។ប่ะလေ។លែដាន។កောင်းနဲ့မြောက်លីဆရာ។ဟုတ်။លែដានမလား។ဟုတ်လား។លែដាន។ទៅទៅပါပါလី។ကျွန်တော်တော့မှဟိုပါအဲ့နေရာကို Google Map ကနေပဲသွားလာသွားနေတာ။တော့စဉ်းစားနေတာလေ။លែដានမှာပဲလေဒီ location ထားလိုက်တော့ကျွန်တော်တို့ကြီးလိုက်တာ။အဝေးကြီးပဲ။ပြည်လမ်းမကြီးတဲ့ဘယ်ဟိုပါဝေး။အဲ့ဒီဆံဝဲဖြည့်ဘူးဆွတ်ဆွတ်လာရမှာပေါ့ဟုတ်တယ်ဓမ္မယုံလန်းတဲ့ဓမ္မယုံလန်းဓမ္မယုံလန်းစီဟိုဟောဟိုဟောမလားဗာလဲနည်းနည်းလေးဟိုဟောဖြစ်တယ်လမ်းကျွန်တော်တို့ရန်ကုန်တက္ကသိုလ်ဟိုဟောလမ်းမလားလမ်းကြတဲ့ကလမ်းမလားဓမ္မယုံဟိုဟောအကျင့်ပါလေဟာပါဒီ
อียกันนะว่าเลยอียกันอ๋ออียกันเนี่ยว่าพี่เดียใช่นะผมขนาดขนาดเปล่าเลยยี่ลามาจีนามายังกูลอตี้ฮอเทลดีกว่าเราปีลามาจีปมาไปเลยปีลามาจีกันเนี่ยจันโรบัสก้ามาแต่ไม่ใช่เวลาใช่เอ้ก็ในวิญญาณมาบ่เดี๋ยวมาอยู่แล้วก็ไปแล้วเจ้ามาเจ้าไปๆเจ้าเจ้าก็ไปไปยังชื่อมาเจ้าก็ว่าชื่อแม่เลยจ้าแต่จ้าแล้วเอาล่ะเจ้าก็ได้ไปเนี่ยเดี๋ยวเว้ยรีเช่เอาลูกจ้าล่ะโอเคว่าขึ้นไหนเนาะแต่นี่ไอ้ตัวเลยเจ้าก็ชื่อดูว่าจ้าเออเดี๋ยวเดี๋ยวพี่ไหนเดี๋ยวเราเออมาสอนเลยยังวิ่งเลยพี่ไหนเดี๋ยวเราเจ้าหนูจูบุลูกปีมาสิงปีมาบ่เออเดี๋ยวมึงละช่วยเดียวจะรอเองก็ลาบุลูกยาวไปไหมช่วยเดียวจะรอเลยพี่ออกมาคิดก่อนหน่อยจะมีอะไรคิดมาก้าวมุ่งสู่รอที่เดียวได้ไหมดิเออจะรอจูบุลูกจูบุลูกปีมาไปสิงปีมาจะอุ้มอะไรไปออนไลน์ไม่ใช่เหรอชิเมทีนาเวจนรู้ดีไลน์บอมาเลยที่ปุ่ยดีกูเปลี่ยนชีไลด์ดอที่จังก็ทีนาเนี่ยปุ่ยดีกูชีไลด์ดออุลเลเวอออนไลน์ยอแคมป์ป่ะยอนิมิวลงชีดูยีท่าเราตุยเดเนาะถ้าเป็นแบบตีชาบ่อยจนเราพิจารณาขัดเดียบถ้าเรียกจริงๆเป็นรูปพิจารณาเลยตัวแต่ขายใจตัวชูแบชที่มาชีตัวขายใจไม่ชีเดาอะไรกูเลยรู้อุ้ยบอมูดีดีกามดีด่าเลยก็จะเจ้ามาซาตินะมาลีไนเวลากูอัตวาเปลี่ยนลีไนก็จะโอเคเจ้าก็ไม่ใช่บารุยีอะไรดีลีเนสเซนี่มาดูงะเป็นท่าเล็บปูมาดูงะนี่ขนาดนั้นไม่ได้เป็นท่าเล็บปูมาดูอะไรยีอะไรแค่เล็บปูดีมาดูไม่ยีเราดีเนี่ยดีกว่าเดี๋ยวจะรู้ดูยี่สุดเนี่ยมาเจ้าตาอุยอยู่เสียเสมาอุยอยู่ก่อนเนาะดีเสียเสมาดีกว่าจะรู้ที่ติชัวร์เดียวฟิปโอติชัวร์ตั้งชื่อเดียวติแทบไม่มาสิสาสมัยเอามาลงเล่าบุษย์สิเนี่ยจันโอว่าสิไม่พิวเลยไอ้ที่ปอมดีบีก็ตัวรู้ว่าว่าบ่ฟิปมาทีเนี่ยเมล่ามาเลยยี่ลิลุสิ่งเบล่ามาอ๋อด้านนั้นเสียชอบกูจะชวนจะไรเนาะชวนน้องพี่ไว้แต่น้องเราอู้เลยไปยังไงเป็นอะไรไม่มาเสียคนอู้เลยไปก็ไม่ติดเดือดจนน้องสนานไปสนานไปไม่ติดเดือดเนี่ยยี่ลิลกูพี่ว่าเปล่าไปอ่ะเปล่าไปล่ะเออจะมาไปมีอะไรอ่ะเออกูพี่ไปยาวไปเลยยาวไปเลยนั่นสิเลยยาเลยดีกว่ายีเต้เลยยีเต้เอาลูกจ้ะยีเต้เลยสิยาบีเลยดีกว่าหนูมายีเต้เลยสิยาบีจันโอ้ก็ดีกว่าเล็กจีบีราเราไปดีเอาโอ้จันโอ้ยีเต้ก็จะยังจันโอ้ยีเต้เราวะนะกูกูทรีนเนี่ยเล็กจีเต้จะบอกเราว่าไปยีเต้เลยสิยาบีแต่กระมัดเต้บุษย์จันโอ้ก็ดีเว้ยกันเลยแกมพิวพิวบุรุษดีปงลิมาเลยจันโอ้ยก็นั่นดีปงลิมาเนี่ยปีนี้เราปาร์เลยปาร์พิลุเลยจ้าเลยสิบ๊อบเจ๋เลยจ้าเลยสิล่ะพี่ดิวเลยเปลี่ยนเตะมาบ่อ่าแต่มันได้อ่ะหรอป่ะไม่ได้อ่ะไม่ได้อ่ะหรอล่ะโหเลยไกลคืออ้าวบ่รู้ซวยเลยเปลี่ยนเต็มไปโอ้โอเคโอเคเต็มไปแล้วเต็มไปแล้วเจ้าเลยทีมาจนที่ซาไวน์บ่เนาะซาไวน์จี้เด้อซวยมาสุญทีมามีอ่ะล่ะตู้เอโกดิติมาก็ดีเนี่ยอยู่เลยเนาะตีล่ะถ้าสมอลบิสซิเนสเนี่ยสเปนเนี่ยจะฟาชาเช่ไอ้เนี่ยเนาะไอ้เนี่ยก็ปูปี้ได้มาล่ะไปมาบ่ปูวิ่งทําไปเลยไอ้ปองจี้ไปซวยบ่ยะล่ะเออเราสครอนเนี่ยยะจ้ะเนาะสครอนเนี่ยสมอลบิสซี่จ๋าได้กว่าชาเช่อ่ะเออไอ้เซมไอชี้เนี่ยโคเรนี่แม็กก็ด่าสุดแล้วเราก็ตู้เย H1U ก็30เนาะเออวายวิ่งก็ได้ไปบ้างโอเคเนาะวายวิ่งก็30ฮอบี้เออไอ้เซมไอชี้เนี่ยชิงบ่เนาะไว้ในไฮบ่อะไรอ่ะบลาสิแหละตัวตะกั่วโอ30ซื้อแล้วจนจีจี้มั้ย30 20 30 40 50 60 90เด้30 30
เนาะ90แหละหอบีจนเรา90หุล่ะบ่หุล่ะบ่ติดๆเนาะดาถ้าว่าတော့ตะกั้วส่วน10 20 30 40 50 60เนาะประมาณ90แหละไอ้นี่ไงมาสิกาลามาเทื้อส่วนเนาะอเนกสงเนาะอำนาจเรายามล่ะยาบาได้กาลามาเทื้อส่วนหอบีอ๋อเนาะอะแล้วเราอเปียงก็ဆံวายอีซွဲมั้ยเออเสียอำนาจเราอย่าเลยถ้าบ่ปอนว่า10เบ็ดส่วน6เบ็ด9เบ็ดเราก็ยามบ่ซุงซွဲเอ้ยบ่ไอ้โหลเนเน่တော့ย่ออ่ะบ่อำนาจก็တော့အဲ့တော့ဒီမှာကျွန်တော်တို့ကပုံဆက်လာဆိုရင် graphic ပေါ်မှာဆက်ရတယ် graphic window dot draw နော် draw eclipse အဲ့မှာကျွန်တော်တို့ကဒီ eclipse ရဲ့တည်နေရာက h ဝင်ရ30နော် y ဝင်ရဘယ်လောက်လဲမိတော့မွေးပါ y ဝင်ရက30နော်သူ့ရဲ့အလျားကလည်းကျွန်တော်တို့က90နံကလည်းကျွန်တော်တို့90ဒါဆိုရင်ဒါကကျွန်တော်တို့ eclipse ရဲ့ပုံဆွဲလို့ဒီပါ යි ပေါ့အဲ့ဆောင်းဝိုင်းဝိုင်းဘီဝိုင်းဟုတ်ပြီကျွန်တော်နောက်တစ်ပိုင်းကပါလဲဆိုတော့ဒီမျက်နှာပိုင်းဘီဝိုင်းဆိုကျွန်တော်တို့ကနရက်တို့ပါလို့ဆွဲမယ်ဒါမှမဟုတ်ကျွန်တော်မျက်လုံးတို့ဆွဲမှာပေါ့နော်အဲ့တော့နရက်ဆွဲမယ်နရက်ဆွဲမယ်ဆိုရင်ဒီဘက်ကနရက်အတက်ဆိုရင်ကျွန်တော်တို့ကသူ့ရဲ့ coordinate map ကဒီနေရာဖြစ်သွားပြီနော်သူ့ရဲ့ coordinate map ဒီ20 30ပေါ့နော်ဒီမှာ20 30ပေါ့အဲ့တော့အဲ့ဒီဓာကြီးရဲ့ကျွန်တော်တို့နော်အလျားကဘယ်လောက်လဲဆိုတော့တကွယ်ပဲရှိရတဲ့ကျွန်တော်30ပေါ့နော်အနံကဒီမှာ30 2030 4ခွဲရှိတဲ့အကြောင်းကတူက40ပေါ့ဟုတ်เนาะအဲ့တော့အဲ့အမှတ်တိုင်းပဲကျွန်တော်ယူမယ်နော် graph ဝင်တော့90 90လိုလို့လားနောက်က90 90လိုတယ်လीဒီမှာကျွန်တော် draw eclipse လို့ကျွန်တော်တို့ရေးလိုက်မယ်ပြန်မเนาะ draw eclipse လို့ရေးလိုက်ပြီဆိုတော့ဒီမှာမြင်ရလား hy white height ဆိုတာမြင်ရလားအရှိကကျွန်တော်နှစ်ခုကဒီ eclipse ကြီးရဲ့တရှိတဲ့နေရာအနောက်ကနှစ်ခုကဒီ eclipse ကြီးရဲ့အရွယ်စားအမြင့်ကဘယ်လောက်ရှိလဲအလျားကဘယ်လောက်ရှိလဲအဲ့ဒါကိုလေအဲ့တော့ကျွန်တော်အနောက်က90 90လို့ရလေဘာဖြစ်လို့90 90လို့ဆိုကျွန်တော်ဆဝိုင်းတစ်ခုမှာဆဝိုင်းဆိုရင်တော့ကျွန်တော်တို့ကအလျားရောအနံရောတူမှာပေါ့ဒါမှမဟုတ်ဘဲဥဆိုရင်တော့တူမှာမဟုတ်ဘူးလေကြားသဘောပေါက်လားအဲ့ဒါနော်ဒီမှာ30အလျား30အနံက40လားမသိဘူးနော်အဲ့ဒီမှာကျွန်တော်ကြည့်လိုက်မယ်နောက်ဒီမှာဘေးမှာတစ်ခုပြီးသွားပြီအဲ့တော့ကျွန်တော်နောက်တစ်ခုကျွန်တော်စမ်းကြည့်အောင်မယ်နောက်တစ်ခုကျတော့ဗာဒီဘက်ကနေရွက်နော်အဲ့တော့ခဏလေးတော်သေးတာပေါ့ကိုယ်ဖြတ်လိုက်မိပါတယ်ဒီဘက်ကနေရက်တက်ဆိုရင်သူ့ရဲ့ဒီနေရာကဗာနေရာဒီနေရာအဲ့တော့ HMU 100 WMU 300 130နော် 100.30 ဒီကောင်ရဲ့အလျားကတစ်ခွက်ပဲရှိတဲ့အတွက်ကျွန်တော်30အနံကကျွန်တော်၄ခွဲရှိတဲ့ကြောင့်1 2 3 4 40နော်130 10 40ဟုတ်ပြီနော်ကျွန်တော်ဘာကာလာမှမထည့်သေးဘူးဒီတိုင်းပဲကျွန်တော်သုံးနေဝင်ရှိသေးတယ်မတူ啊130နော်10 40ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ကနေရက်နဲ့ဖတ်ပြီးွားပြီအဲ့နေရက်နဲ့ဖတ်ပြီးွားတဲ့ခါကျရင်ကျွန်တော်ဘာထပ်ဆွဲမလဲဆိုတော့ဒီမှာကျွန်တော်မျက်လုံးနှလုံးဆွဲမယ်ဒီမျက်လုံးတွက်ဆိုရင်သူ့ရဲ့ဝင်ရုံက40 30 40 30နော်သူကအလျားရောအနံရောသူညီတဲ့အတွက်ကြောင့်မတခွေတည်းရှိတဲ့အတွက်ကြောင့်10 10ပေါ့ဒါဆိုရင်သူဒီကျွန်တော်တို့ကဒီကောင်တွက်ဆိုရင် 40 30ဒါ HY နော် Y က30 height လည်း30နော်အဲ့တော့40 30နော်40 30 y 30 h 30ဟုတ်ပြီဒါကျွန်တော်ညီမမျက်လုံးသုံးလုံးပါလာပြီအဲ့တော့နောက်ထပ်ကျွန်တော်နောက်ထပ်တစ်ခါထိုက်ပြီးတော့ဆွဲမှာပေါ့နော်နောက်တစ်ခါဒီမျက်လုံးတက်ဆိုရင် तू က80 30နော် 30 30 80 30 30 30နော်ဒီမှာ80 30 30 30ဒါဆိုရင်ကျွန်တော်ဒီမှာမျက်လုံးသုံးလုံးရပါပြီဟုတ်ပြီနော်အဲ့တော့ဒါလေးနည်းနည်းဖြတ်လိုက်အောင်ကျွန်တော်တို့ရှင်းသွားအောင်အဲ့တော့ကျွန်တော်ဒီမှာနှကောင်းနဲ့ပတ်စံနဲ့ပဲကြံပြီးတော့ဒီနှကောင်းတက်ဆိုရင်သူ့ရဲ့ coordinate map ကိုဒီနေရာယူရမယ်အဲ့တော့ကျွန်တော်သူဒီကျွန်တော်တို့က60 hmu 60 40 60 40အဲ့တော့သူ့ရဲ့အလျားကဘယ်လောက်လဲဆိုတော့ကွယ်ပဲရှိတဲ့အတွက်ကြောင့်ကျွန်တော်တို့30နော်အနံကဘယ်နဲ့ကွယ်ရှိတယ်လဲနှစ်ကွယ်ရှိတဲ့အတွက်ကြောင့်20 30 20ဒါဒီမှာကျွန်တော်60
40เนาะ30 20ป่ะだซินเจนเราดีมา2000ปีว่ะพี่2000ปีว่ะได้คามาเจนเราเนาะตะไบก็บาลงมาเลยสอดีปะเสร็จป่ะเนาะปะเสร็จด้วยสอเจนเราบาลงมาเลยสอตู้เยติเนียก็เจนเราอยู่มีดีเนียป่ะเนาะอะรอดีเนียสอราสอด้วยเจนตูดีไฟล์ลงจ่ามาป่ะเนาะดาอะตูดี HBU 50เนาะ YMU ก็65 5065ป่ะเนาะตู้เยอะเลียก็3กว่าชื่อเจนเรา30อนันต์ก็ตะกว่าชื่อเจนเรา30ป่ะ50 65 30 30เนาะ330ดีแล้วเว้ยตอนนี้ดูมาเราမျက်နှာပုံထွက်သွားပြီအဲ့တော့မျက်နှာပုံထွက်သွားတဲ့အခါကျမှကျွန်တော်တို့ကဘာလုပ်မလဲဆိုတော့သူ့ကို color လေးတွေရှောက်ပြီးတော့ထည့်မယ်ပေါ့နော်အဲ့ပထမဆုံးနေကျွန်တော်တို့ဒီမျက်လုံးနှလုံးကို color ထည့်မယ်အဲ့တော့မျက်လုံးနှလုံးကို color ထည့်မယ်ဆိုတော့ကျွန်တော်တို့ကမျက်လုံးနှလုံးတက်ဆွဲရတဲ့ကုတ်ကဒီမှာเนาะဒီ30 30နဲ့နှစ်ခုဒီကနှစ်ခုပေါ့နော်ဒါမျက်လုံးနှလုံးတက်ဆွဲရတဲ့ကုတ်အဲ့တော့သူ့ကိုထည့်မယ်ဆိုရင်ကျွန်တော်တို့ကเนาะဒီနှစ်ခုလုံးကိုကျွန်တော်တို့က copy ကူးလိုက်เนาะအဲ့တော့ဘာနဲ့ထည့်မလဲဆိုတော့copy ကူးပြန်ချလိုက်မယ်ဒီ draw ဆိုတဲ့နေရာမှာကျွန်တော်တို့က fill ဆိုပြီးထည့်လိုက်နောက်တော့ fill equal ဆိုပြီးကျွန်တော်ထည့်လိုက်တဲ့ခါမှာဘာយ៉ាងရလာတယ်ဆိုတော့ဒီမှာကျွန်တော်တို့ဒီလိုយ៉ាងရလာတယ်ကျွန်တော်လူချင်းကအဲ့လိုយ៉ាងမဟုတ်ဘူးနည်းနည်းတော့ကျွန်တော်တို့အစင်းយ៉ាងဘက်ကလူချင်းနေဆိုတော့ကျွန်တော်ဒီမှာဒီ fill equal မလုပ်ခင်ချိန်မှာပါတော့ဘာလုပ်ပြရမလဲဆိုတော့ကျွန်တော်တို့ graphic window တော့ brush color ကိုကျွန်တော်ပြောင်းပြရမယ်ဘာយ៉ាងပြောင်းချင်လဲကျွန်တော်တို့ဒီအစိမ်းအောင်ဆိုရင်ကျွန်တော် GR EN Green ပေါ့။အဲကျွန်တော်စမ်းကြည့်မယ်။အစင်ပြလားပေါ့။တကယ်လို့ကျွန်တော်တို့အကြောင်းဒီနော်ဒီမှာနည်းနည်းအစင်ပြသွားပြီ။ဟုတ်ပြီ။နောက်ထပ်ကျွန်တော်တို့မျိုးလုံးလုံးပြသွားရင်ဒီနှာခေါင်းကြတော့ကျွန်တော်တို့ကနည်းနည်းလောက်အကြောင်းနည်းနည်းဖျက်ဖျက်လေးပဲသွားတယ်လေ။အဲ့တော့နှာခေါင်းခဏထားလိုက်ဦးမယ်။နရွက်နှစ်ဖက်ပေါ့။နော်နရွက်နှစ်ဖက်တည်းကျွန်တော်ဆွဲမယ်။သူဒီဝါရောင်ဘက်ကိုသွားတယ်။အဲ့တော့ကျွန်တော်နရွက်နှစ်ဖက်ဆွဲထားတဲ့နေရာကဘယ်နေရာလဲဆိုတော့ဒီနေရာ။နော်အဲ့တော့ဒီနှစ်ခုအဲ့တော့ကျွန်တော်ဒီနှစ်ခုကျွန်တော်တို့ကော်ပီကူးမယ်။ပြီးရင်ကျွန်တော်ဒီမှာ control v နော် draw ဆိုတဲ့နေရာတွေနှစ်ခုလုံးကိုကျွန်တော်ဘာလုပ်မလဲဆိုတော့နော် fill ဆိုတဲ့ကုတ်နဲ့ကျွန်တော်ပြောင်းကြီးလိုက်မယ်။အဲ့တော့ဒီဘက်ကကျွန်တော် draw ဆိုတဲ့ဟာကိုလည်းကျွန်တော်ထုံးစံတိုင်းနော် fill နဲ့ကျွန်တော်တို့ပြောင်းကြီးလိုက်မယ်။အဲ့ရေးပြီးသွားတဲ့ခါကျကျွန်တော်တစ်ချက်ကြည့်ကြည့်မယ်။ဘာយ៉ាងလဲဆိုတော့ဒီမှာ spelling မနိုင်ပါရဲ့တဲ့။အဲ့တော့ကျွန်တော်တို့ fill equal ဆိုတဲ့စာလုံးကဒီမှာကြီးတုံးကြံခဲ့နော်ဟုတ်ပြီဒီမှာကျွန်တော်ကြည့်မယ်အရောင်ကအဲနေရက်နှစ်ဖက်ကဒီလိုအရောင်ကြီးဖြစ်နေတယ်အဲ့တော့အဲ့မှာအဲ့လိုအရောင်မလိုချင်ဘူးကျွန်တော်တို့ကတိတက်အရောင်လိုချင်နေဆိုရင်သူက default အရောင်ရဒီလိုအပြာအရောင်ဘက်ကပဲလေဒီ fill in click မလုပ်ခင်မှာကျွန်တော်မလုပ်လဲဆိုတော့ graphic window တော့ dash color ဆိုပြီးကျွန်တော်လိုချင်တဲ့အရောင်ကိုဒီမှာပေးလိုက်မယ်နော်ကျွန်တော်ဘာအရောင်ပေးမလဲဆိုတော့ zero ပေါ့နော်အစင်ကြီးပါအစင်သူကအစင်လိုက်မယ်တော့သွားရပါဘောနော်ဟုတ်တယ်လေကုတ်ဒီကလေလို့အစင်လိုက်ပဲသူကအလွတ်လွတ်သွားတာလေကြမလားအဲ့ဒါကျွန်တော်နှာခေါင်းတစ်ခုပဲကြံပြီနှာခေါင်းတစ်ခုကဘယ်မှာလဲဆိုတော့နှာခေါင်းကဒီကထင်းနေနော်ဒီကောင်ထင်းနေနှာခေါင်းကဒီကောင်ကဖြစ်မယ်နှာခေါင်းကဘာအရောင်ကြီးလဲနှာခေါင်းကရတယ်ကျွန်တော်တို့ကိုကြိုက်တဲ့ယောင်ထားလို့ရတယ်ဒါပေမဲ့ကျွန်တော်ကတော့အစင်ပြေတဲ့ယောင်မထားပါဘူးကွာစောင်းဘက်မှာအဲ့လိုအရောင်ကအာလုံးဝမတူတာရောအမှတ်ပေးမှာရတယ်လေမတူလဲရတယ်လေအမှတ်ပေးတယ်လေရတယ်လေအဲ့တော့ဒီမှာကျွန်တော်နှာခေါင်းအရောင်ကိုဘာထည့်မလဲဆိုတော့ဒီနေရာရောက်တဲ့ခါမှာနှာခေါင်းအရောင်ကမျက်လုံးအရောင်နဲ့သွားတူနေတယ်။တူနေတဲ့အကြောင်းကျွန်တော်ကဘာအရောင်ပြောလိုက်မလဲဆိုတော့ဒီနှာခေါင်းအရောင်ကို fill in click မလုပ်ခင်မှာ graphic window တော့ brush color ကို orange ပေါ့လေးဝင်အောင်လေးကျွန်တော်ပြောင်းလိုက်မယ်။နောက်မှာကျွန်တော်တို့အရောင်နဲ့ပြောင်းသွားတာပေါ့ဟုတ်ပြီလားဒါဆိုရင်ရလားအဲ့လိုဆိုရင်လေရမယ်နော်အဲ့ဆိုရင်ကျွန်တော်တို့ဒီနေ့ဒီမှာပဲနားလိုက်မယ်နော်ဆရာခဏလားခဏကကဆရာမပိတ်နဲ့တပုတ်ရမ်းလို့တပုတ်ရမ်းမပိတ်မပိတ်ဘူးเดี๋ยวเดี๋ยวดีไลน์โปไปแล้วบายบายโอเคโอเคยาเลยยาเลยอศีปีเลยญาติ
เสียอาสุดเท่าไรแบบฮะปีนะโอเคปีไว้ปีไว้ทีนี้ทีมาปีไว้ทีมาเป็นอะไรแบบเนาะก็เอ็งลาเสียใจสุดว่ะอารมณ์ชีวิตทีมาเลยเจซูบาสิเจซูเบรี่ใช่สวนอาตอสุยอิสิงปีล่ะปีไว้ล่ะสวนอาตอสุฮัลโหลสวนอาตอสุยจ้าล่ะ